မြတ်တော်မူသောထာဝရဘုရား၏မြတ်သောနာမ၌ဒီနေ့ရောက်ရှိလာကြတဲ့ဓမ္မမိတ်ဆွေများအားလုံးကိုမင်္ဂလာပါလို့ရှိဥစွာနှုတ်ခွန်းဆက်သပါတယ်ဘုရားသခင်ကျေးဇူးတော်ကြောင့်ကျွန်တော်ရဲ့အမျိုးသားချင်းထောက်ပံ့သည့်ကိနေ့ချင်းခရစ်ယာန်သာနာပြုအသင်းပသိဟင်္ဒရာသာသနာနယ်ပောက်ကုန်းအသင်းတော်ရဲ့နှစ်တရာယူဘီလာအကျူနော်ပြီးတဲ့အခါမှာအသင်းတော်ရဲ့ဖသင်းအုပ်ဆရာကျွန်တော်တို့ဖို့ဆောင်ပဲဖြစ်တဲ့ဆရာစောတင်စိုးရဲ့လက်တင်မင်္ဂလာဝတ်ပြုခြင်းမှာနှုတ်ကပတ်တော်ကိုအတူတကွခံယူဖို့ရန်အတွက်အခြေပြုကမာကျမ်းစာနှစ်ပိုက်ပေါ့နော်နှစ်ပိုက်ကိုလည်းပဲခုနကျွန်တော်တို့ကြားခဲ့ရပြီဖြစ်ပါတယ်လို့နော်အဲ့တော့ပထမဦးဆုံးကျွန်တော်တို့ဒီမှာရောက်ရှိလာကြတဲ့ဓမ္မမိတ်ဆွေတွေကိုကျွန်တော်ကမင်္ဂလာပါလို့ဘုရားရဲ့နာမ၌နှုတ်ခွန်းဆက်ပါတယ်ပြီးတဲ့အခါမှာတစ်ဆက်တည်းမှာပဲလက်ရှိပေါ့ကျွန်တော်တို့ဒီမျက်မှောက်ခေတ်အခြေအနေကျွန်တော်တို့နေထိုင်အသက်ရှင်ရတဲ့အခြေအနေမှာပြန်ပြီးတော့မှဒီခါတလေလည်းပဲစဉ်းစားမိတယ်ပေါ့တကယ်တော့ကျွန်တော်တို့ရဲ့မြန်မာမှုနယ်ပယ်မှာမင်္ဂလာပါဆိုတဲ့စကားကပြောတဲ့သူအတွက်ရောအပြောခံရတဲ့သူတွေအတွက်ရောအင်မတန်မှကြည်နူးစရာကောင်းပါတယ်နော်ကိုကသူများကိုမင်္ဂလာပါလို့နှုတ်ဆက်တယ်သူများလည်းကိုယ်ကိုမင်္ဂလာပါလို့ပြန်ပြောတယ်ဘယ်လောက်ကြည်နူးစရာကောင်းလဲနော်ဘယ်လောက်မင်္ဂလာရှိတယ်လဲပေါ့နော်တိုးတော်လည်းပဲတစ်ခါကျွန်တော်ပြန်စဉ်းစားတာပေါ့နော်လက်ရှိကျွန်တော်တို့ရင်ဆိုင်ကြုံတွေ့နေရတဲ့မျက်မှောက်ခေတ်အခြေအနေမှာမင်္ဂလာပါလို့ကျွန်တော်တို့တယောက်ကိုတယောက်ပြောပြီးမဲ့တကယ်ပဲမင်္ဂလာရှိရလားပေါ့တကယ်ပဲမင်္ဂလာဖြစ်ရလားပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ဖြင့်ကျွန်တော်တို့တိုင်းပြည်ကြီးရဲ့ဖြတ်တန်းလာခဲ့တဲ့လိုင်းလုံးကြီးတွေပေါ့တစ်ခုပြီးတစ်ခုကျွန်တော်တို့ဘယ်လိုပြောရမလဲဆိုတော့အဆက်မပြတ်နော်ကျွန်တော်တို့ရင်ဆိုင်ကြုံတွေ့ရတယ်နော်ကြုံတွေ့ရတယ်ကျွန်တော်တို့ယောဂန်ဒရတ်ကလို့ပြောလို့ရတယ်ကိုဗစ် -19 ကပ်ပြီးယောဂကျွန်တော်တို့ရင်ဆိုင်ရတယ်အဲ့ဒီကနေတောက်လျှောက်ပေါ့လူလုတ်ဘေးတွေတဘာဝဘေးဒဏ်အမျိုးမျိုးဒီနေ့အထိကျွန်တော်တို့စိုးရိမ်ကြောက်ကြမှုနဲ့နေထိုင်အသက်ရှင်ရတယ်အဖက်ဖက်ကကျွန်တော်တို့ရင်ဆိုင်ကြုံတွေ့နေရတဲ့ဒုက္ခလိုင်းလုံးကြီးတွေဟာနော်တခါတလေကိုပြန်ပြီးတော့မှမေးခွန်းထုတ်မိတာပေါ့နော်တကယ်ပဲမင်္ဂလာဖြစ်ရလားဆိုတာနော်သို့တော်လည်းပဲအမှကျမ်းစာကတော့ဘုရားသခင်ကနှုတ်ကပတ်တော်အားဖြင့်ငါကျေးဇူးဟာသင်ဖို့လောက်တယ်လို့ပြောပါတယ်အတိတ်ဘယ်ဘလို့အခြေအနေမှာပဲဖြစ်ဖြစ်ဘုရားသခင်ရဲ့ကျေးဇူးကလုံလောက်နေတယ်ဆိုတာကိုတော့ကျွန်တော်တို့ဝန်ခံရမှာဖြစ်ပါတယ်လို့နော်ဟေရှာယ 46:3-4 မှာပြောလဲဆိုလို့ရှိရင်ဘုရားသခင်ကခွားစားကဖြင့်သင်တို့ကိုငါထမ်းလေပြီအမိဝမ်းထဲမှစ၍ငါဆောင်ရွက်လေပြီသင်တို့အသက်ကြီး၍သပင်ဖြူသည့်တိုင်အောင်ငါသည်ထိုသို့သောသူဖြစ်၍သင်တို့ကိုဆောင်ရွက်၍ကယ်တင်လိမ့်မည်ဆိုပြီးတော့မှကျွန်တော်တို့တွေ့ရပါတယ်ကျွန်တော်ကျမတို့ကိုမွေးကလေးကထမ်းလာတဲ့ဘုရားမွေးကလေးကချီမလာတဲ့ဘုရားဒီနေ့နိုင်ငံရေးအခြေအနေတွေဘယ်လောက်ပဲဆိုးဆိုးကုန်စည်နှုန်းတွေဘယ်လောက်ပဲကြီးကြီးမတိချာမှုတွေဘယ်လောက်ပဲများများစိုးရိမ်ကြောက်လန့်မှုတွေဘယ်လောက်ပဲတူတူတချို့လဲလူငယ်တွေပြောကြတယ်အနာဂတ်ပျောက်ကုန်ပြီနော်အနာဂတ်တွေဘယ်လောက်ပဲပျောက်သိကြတာတခုကတော့ဘုရားသခင်ကသင်ကိုလမ်းတစ်ဝက်မှာဘယ်တော့မှခြံထားမှာမဟုတ်ဘူးနော်ဘယ်တော့မှသင်အပေါ်မှာတစ္ဆာဖောက်မဲ့ဘုရားမဟုတ်ဘူးတစ္ဆာပြည့်မဲ့ဘုရားမဟုတ်ဘူးကျွန်တော်ရင်ဆိုင်ကြုံတွေ့နေရတဲ့စိန်ခေါ်မှုတွေအခက်အခဲတွေစိုးရိမ်မှုတွေပြဿနာတွေနော်အားလုံးကိုရင်ဆိုင်ဖြတ်ကျော်ဖို့ရင်ဆိုင်ဖြတ်ကျော်နိုင်ဖို့ဘုရားသခင်ကမဆာပို့ဆောင်သွားမှာဖြစ်တယ်လို့ကျွန်တော်တို့ကိုဒီလောကကြီးမှာထားတဲ့ဘုရားရဲ့ရည်ရွယ်ချက်ပန်းတိုင်မရောက်မချင်းဆက်လက်ပြီးတော့မှကျွန်တော်တို့ကိုထမ်းရွက်ပို့ဆောင်နေဦးမယ်ဆိုတာကိုနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ပြန်လည်ပြီးတော့မှခွန်အားယူပြီးတော့မှနော်မျှော်လင့်ခြင်းရှိတဲ့အနာဂတ်ကိုကျွန်တော်တို့ဆက်လက်ပြီးတော့ရှောက်လန်းဖို့ဖြစ်ပါတယ်လို့တစ်ဆက်တည်းမှာပဲဒီနေ့ဟာပောက်ကုန်းအသင်းတော်ရဲ့နှစ်တရာ
ယူဘီလာဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ဆူသွားတဲ့တခြင်းပေါ့နော်ကျွန်တော်တို့ဆူသွားတဲ့တခြင်းကတဘူနော်တဘူသံပေါ့နော်တဘူမုတ်တဲ့အသံနော်ကျွန်တော်ကျမ်းစာထဲမှာပြန်ကြည့်တယ်ပေါ့နော်ကျမ်းစာမှာပြန်လေ့လာတဲ့အခါမှာတဘူသံတွေအမျိုးမျိုးရှိတယ်နော်တဘူတွေလည်းအမျိုးမျိုးရှိတယ်ဆိုတာကိုတွေ့ရတယ် the sounds of the trumpets နော်တဘူတွေအများကြီးတဘူမုတ်သံတွေအများကြီးရှိတယ်ကျွန်တော်တို့ပိုးကေမှာတော့တဘူကိုခွေးလို့ခေါ်တယ်နော်ခွေးအသာနော်တဘူသာနော်စကောမှာကျွန်တော်ပြန်ကြည့်တော့ကွဲအတော်လို့ခေါ်တယ်ဟုတ်တယ်လားမေရနော်ကွဲအတော်နော်ဟုတ်ပြီကျွန်တော်တို့ဒါကတဘူမုတ်တံပေါ့နော်တဘူရဲ့အသံပေါ့နော်ဟုတ်ပြီအဲ့တော့ဒီနေ့ပောက်ကုန်းအသင်းတော်ဟာယူဘီလာတဘူအသံနော်မြည်ဟီးတဲ့အချိန်ပေါ့ဆရာတော်မနာရှိကတော့တဘူကမုတ်ချင်တယ်သူနော်ခက်တာအခုကတဘူကလည်းမရှိတော့ဘူးလေကျွန်တော်တို့ကအမမတဘူဆိုတာကျွန်တော်တို့ကရင်လူမျိုးတွေရဲ့ဗာလဲထိမ့်သိမ်းထားမဲ့ရိုးရနော်ပစ္စည်းတစ်ခုဖြစ်တယ်ရှိလဲရှိတဲ့တယ်ဒီလိုအခမ်းအနားမျိုးမှာနော်ဒီတဘူမုတ်ချင်းဟာအင်မတန်မှ level ပါဖြစ်လဲမင်္ဂလာရှိပြီးတော့ပြည့်စုံတဲ့အချိန်ဖြစ်တယ်ကျွန်တော်တို့ဆိုသွားတဲ့တခြင်းကတော့လည်းပဲပါပါတယ်နော်ဒါတော့ကျွန်တော်တို့ဒီအကြောင်းအရာနဲ့ဆက်ဆိုင်ပြီးတော့ဒီနေ့နှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူသွားဖို့ဖြစ်တယ်ဂျူဘလီနဲ့အတူပေါ့နော်ဂျူဘလီနဲ့အတူအဲ့တော့ဖတ်သွားတဲ့တမန်ကျမ်းစာကိုကျွန်တော်တို့ကြည့်တဲ့အခါမှာဝိပုယကျမ်း23မှာပေါ့နော်ဝိပုယကျမ်း23မှာထာဝရဘုရားကမောရှေကိုဆင့်ဆိုတယ်ဘာဆင့်ဆိုလဲဆိုတော့နော်ဣသရေလလူမျိုးတွေနော်ဘုရားရဲ့လူမျိုးတော်တွေနော်တတ္တမလပထမနေ့မှာတဘူမုတ်ပွဲဓမ္မစည်းဝေးခြင်းကိုပြုရမယ်ဆိုပြီးတော့မှစောင့်ရမယ်ဆိုပြီးတော့မှဘုရားသခင်ကမောရှေကိုဆင့်ဆိုပါတယ်လို့တမန်ကျမ်းစာထဲမှာဓမ္မဟောင်းဆိုတာဓမ္မတိရဲ့အရေးဖြစ်ပါတယ်ဒါကြောင့်ဒီနေ့ပြောသွားမယ့်အရာတွေကအင်မတန်မှနစ်နေတဲ့အရာတွေဖြစ်တယ်တချို့လည်းပဲပေါ့တိတ်ဆိတ်မဝင်စားဘူးပေါ့နော်ဘာဖြစ်လဲဆိုတော့ဟိုဓမ္မဟောင်းဟာကြားလာပြီပေါ့နော်တိုးတော်လည်းပဲဓမ္မဟောင်းဟာဓမ္မတိရဲ့အရေးဖြစ်တယ်ဖခင်သားသမီးတွေကအနာဂတ်မှာဘာဖြစ်မလဲဆိုတာကိုကြိုပြီးတော့အခြားသူတွေတဲ့တင်ကြိုသိထားတဲ့သူတွေဖြစ်တယ်အဲ့ဒါကအင်မတန်မှနော်ဖခင်ကိုကျွန်တော်တို့ကျေးဇူးတင်ရမှာဖြစ်တယ်နော်ဒီနေ့အတိတ်မှာဘာတွေဖြစ်ခဲ့လဲလက်ရှိကျွန်တော်တို့ရောက်နေတဲ့ပြစ္ဆုတ်ပံဟာဘယ်အချိန်လဲလာမယ့်အနာဂတ်ဟာဘယ်လိုလဲဆိုတာကိုဒီနေ့ဓမ္မဟောင်းကအရေးအားဖြင့်ကျွန်တော်တို့ကိုဖော်ပြထားတာတွေ့ရတယ်အဲ့ဒီအကြောင်းအရာနဲ့ဆက်ဆိုင်ပြီးတော့မှဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့မှနှုတ်ကပတ်တော်ကိုခံယူဖို့ဖြစ်ပါတယ်လို့အဲ့တော့ဣသရေလလူမျိုးတွေမှာသူတို့ကျင်းပတဲ့ပွဲတော်ကအားလုံး9ခုရှိတယ်ဗျ။နော်ကျွန်တော်တို့ပြန်လေ့လာတဲ့အခါမှာအားလုံး9ခုရှိတယ်အဲ့ဒီပွဲတော်9ခုကလည်းပဲသူ့အဓိပ္ပာယ်နဲ့သူရှိတယ်နော်ပထမပွဲရပါလဲဆိုတော့ပတ္တခါပွဲဖြစ်တယ်နော်ဒုတိယပွဲကတော့အဇုမနော်အဇုမပွဲတတိယပွဲကတော့အူဒီပွဲစတုထပွဲကတော့ပင်တေကုတ်တီပွဲနောက်နံပါတ်5ကတော့တဘူမုတ်ပွဲနံပါတ်6ကတော့အပြစ်ဖြေရာပွဲနဲ့နံပါတ်9နောက်ဆုံးပွဲကတော့တက္ကနီပွဲလို့ကျွန်တော်တို့နော်ဒီပွဲ9ပွဲကိုတွေ့ရတယ်အဲ့ဒါဒီအားလုံးဟာဓမ္မဟောင်းမှာဖြစ်တဲ့အတွက်ဒီအချိန်မှာအကျိုးမဝင်တော့ဘူးလို့မထင်စေချင်ဘူးကျွန်တော်ပြောပြီးပြီဓမ္မဟောင်းဒီဓမ္မတိရဲ့အရေးဖြစ်တယ်နော်ပြည့်စုံလာမှာကဒီအချိန်မှာဖြစ်တယ်အဲ့တော့ဒီဟာတွေအားလုံးဘယ်လောက်ပြည့်စုံပြီးလဲဘာတွေကြံသေးလဲဆိုတာကိုရေဘူးရလေးကျွန်တော်ပြောသွားမှာဖြစ်တယ်အဲ့တော့ပထမပတ္တခါပွဲကပြည့်စုံပါပြီနော်ဓမ္မတိမှာနော်ဖခင်သခင်ရဲ့သိုးတငယ်ဖြစ်တဲ့သခင်ယေရှုခရစ်တော်ဟာကျွန်တော်တို့အတွက်ပတ္တခါသိုးတငယ်ဖြစ်တဲ့ခရစ်တော်အသေးခံခြင်းအပြင်ပြည့်စုံသွားပါပြီလို့ဒုတိယတစ်ခုဖြစ်တဲ့အဇုမပွဲနော်အဇုမပွဲကတော့ကျွန်တော်တို့အပြစ်ကင်းလို့ချင်းခရစ်တော်ကိုယုံကြည်တဲ့သူတိုင်းနော်ထောက်မရကိုရတယ်တနည်းအားဖြင့်အပြစ်လွတ်ခြင်းအခွင့်ကိုကျွန်တော်တို့ရပါတယ်ဒီပွဲကလည်းပဲပြည့်စုံပါပြီတတိယပွဲဖြစ်တဲ့ဦးသီးပွဲဆိုတာကနေမိတ်တတတော်ဝါဒီမှာသေခြင်းကနေရှင်ပြန်ထမြောက်တဲ့ဦးသီးဟာယေရှုခရစ်တော်ဘုရားပဲဖြစ်တယ်
ခရစ်တော်သည်လူသားတွေရဲ့အပြည့်အတွက်တလောကလုံးရဲ့အပြည့်အတွက်အပြည့်ရဲ့အဖို့ခဖြစ်တဲ့သေခြင်းကိုပေးဆက်ခဲ့တဲ့သုံးရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ခြင်းအပြင်အဦးသည်ရှင်ပြန်ထမြောက်တော်မူသောဖခင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဒါလည်းပြည့်စုံသွားပါပြီသခင်ယေရှုခရစ်တော်ဘုရားရှင်ပြန်ထမြောက်ပြီးတဲ့အခါမှာတပည့်တော်တွေကိုမိန့်မှတ်ထားပါတယ်ကောင်းကင်ဘုံကိုတက်ကြွသွားတဲ့အခါမှာနော်တန်ရှင်းသောဝိညာဉ်တော်ကိုသင်တို့အားငါထားပြီးမယ်ထားခဲ့ပြီးမယ်ဆိုပြီးတော့မှသူပြောပါတယ်ဆိုတဲ့အခါမှာကျွန်တော်တို့အားလုံးသိတယ်နော်ပင်တေကုတ်တီပွဲဟာကျွန်တော်တို့တမန်တော်ဝတ္ထုအခန်းကြီး1မှာခရစ်တော်ကောင်းကင်တက်ကြွသွားတဲ့အခါမှာတပည့်တော်တွေယေရုရှလင်အထက်ခန်းမမှာဆုတောင်းတယ်အဲ့ဒီအချိန်မှာနော်တန်ရှင်သောဝိညာဉ်တော်ဟာမိရှာကဲ့သို့ဆင်းသက်လာပြီးတော့မှနော်ကျွန်တော်တို့တန်ရှင်သောဝိညာဉ်တော်တကူကိုတပည့်တော်တွေခံစားရတယ်ယုံကြည်သူတွေလည်းပဲခံစားရတယ်အဲ့ဒီအချိန်ကစပြီးတော့အသင်းတော်စတင်မွေးဖွားလာတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒါလည်းပြည့်စုံပါပြီနော်ဒါဆိုရင်တဘိုးမုတ်ပွဲဆိုတာကတော့ rapture ဖြစ်တယ်ချီဆောင်ခြင်းဖြစ်တယ်အသင်းတော်ကိုချီဆောင်ခြင်းယုံကြည်သူတွေကိုသခင်ယေရှုခရစ်တော်ဘုရားနဲ့အတူမိုးကောင်းကြီးမှာချီဆောင်တဲ့ပွဲဖြစ်တယ်အဲ့တော့ကျွန်တော်တို့ပြန်ကြည့်တဲ့အခါမှာလက်ရှိအနေအထားဒီကျွန်တော်တို့ကတန်ရှင်းသောဝိညာဉ်တော်တဘိုးမုတ်ခြင်းနဲ့ချီဆောင်ခြင်းအချိန်ကာလထဲမှာကျွန်တော်တို့ရှိနေတယ်ဟုတ်ပြီနော်ယုံကြည်သူအားလုံးသည်တန်ရှင်းသောဝိညာဉ်တော်တကူကိုခံရတယ်တန်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ကိုသွန်သင်တယ်လမ်းပြတယ်ကူညီတယ်ခွန်အားကိုပေးတဲ့အချိန်ဖြစ်တယ်တန်ရှင်းသောဝိညာဉ်တော်ရဲ့အုပ်စိုးမှုကိုခံယူပြီးတော့မှကျွန်တော်တို့အသက်ရှင်ဖို့အချိန်ဖြစ်တယ်တန်ရှင်းသောဝိညာဉ်တော်ရဲ့မဆခြင်းကိုကျွန်တော်တို့ခံယူပြီးတော့မှလမ်းညွှန်မှုကိုခံယူပြီးတော့မှကျွန်တော်တို့အသက်ရှင်ရမယ့်အချိန်ဖြစ်တယ်တစ်ဆက်တည်းမှာပဲကျွန်တော်တို့မျှော်လင့်တာကပါလေအသင်းတော်ရဲ့ချီဆောင်ခြင်းဖြစ်တယ်ယုံကြည်သူတွေကိုချီဆောင်ဖို့ရန်အတွက်တဘိုးမုတ်ပွဲနော်တဘိုးမုတ်တန်ကိုကျွန်တော်တို့မျှော်လင့်နေတဲ့အချိန်လည်းဖြစ်တယ်ဒါကယခုအချိန်ဖြစ်တယ်ချီဆောင်ခြင်းပြီးတဲ့အခါမှာတနည်းအားဖြင့်တဘိုးမုတ်ပွဲပြီးတဲ့အခါမှာဘာပွဲလာမလဲဆိုရင်အပြစ်ဖြေရာပွဲဖြစ်တယ်နော်ချီဆောင်ခြင်းမှာပါသွားတဲ့သူတွေအားလုံးဟာဒီအပြစ်ဖြေရာပွဲမှာပါဝင်ရမှာဖြစ်တယ်နောက်ဆုံးပွဲကတော့သက္ကနီပွဲဖြစ်တယ်သက္ကနီပွဲကတော့ကျွန်တော်တို့ခရစ်တော်နဲ့အတူစိုးစံခြင်းအထူးသဖြင့်အနှစ်တစ်ထောင်နော်မိနစ်လိကာလကိုဆိုလိုခြင်းဖြစ်ပါတယ်လို့ဒါကတော့အကျမ်းပြင်းပေါ့နော်အကျမ်းပြင်းကျွန်တော်ပြောသွားခြင်းဖြစ်တယ်အချိန်ကာလကိုကျွန်တော်တို့နားလည်ပြီးတော့မှကျွန်တော်တို့သိရှိနိုင်ဖို့ရန်ဖြစ်ပါတယ်လို့အဲ့တော့အဓိကအချက်ဒီနေ့ပြောချင်တာကတော့တဘိုးမုတ်ပွဲပဲဖြစ်တယ်နော်တဘိုးမုတ်ပွဲပဲဖြစ်တယ်တဘိုးမုတ်ပွဲနဲ့ဆက်ဆိုင်ပြီးတော့မှနော်ဣသရေလလူမျိုးတွေခံယူထားတဲ့အတိတ်ပဲ9မျိုးရှိပါတယ်နော်ဒီ9ခုကိုဒီနေ့မနေ့ကျွန်တော်တို့အတူတကွခံယူဖို့ဖြစ်ပါတယ်လို့နော်အဲ့တော့တစ်ခုချင်းစီကိုနည်းနည်းစီပဲပြောသွားမယ်အချိန်အများကြီးကုန်ပါဆိုလို့နော်အတိတ်ပဲအားလုံး9ခုရှိပါတယ်အဲ့တော့ဒီတဘိုးမုတ်ပွဲမှာလည်းပဲဘာပါမလဲဆိုတော့ယူဗီလာတဘိုးမုတ်တန်နော်ဒါလည်းပဲဒီထဲမှာပါလိမ့်မယ်နော်အဲ့တော့ဒါကိုကျွန်တော်တို့ဒီနေ့နဲ့အတူတကွခံယူဖို့ဖြစ်ပါတယ်လို့အဲ့တော့ဣသရေလလူမျိုးတွေခံယူထားတဲ့တဘိုးမုတ်ပွဲရဲ့ပထမအတိတ်ပဲရပါလဲဆိုတော့နံပါတ်1ကတဘိုးမုတ်တန်ဟာနော်တတိပေးတဲ့အတန်ဖြစ်တယ်နံပါတ်1တစ်ချက်နော်တဘိုးမုတ်တန်ဒီတတိပေးသောအတန်ဖြစ်တယ်တတိပေးနေတယ်ဘုရားသခင်ကတတိပေးနေတယ်နော် remind ပေါ့နော်ဘုရားသခင်တတိပေးခြင်းနော်ဒါပထမအတိတ်ပဲဖြစ်ပါတယ်ရစ်ပြောဟိတ်တွေဟာယေရုရှလင်မြို့တောင်ဘက်မှာတခါတည်းစုပြီးတော့မှတဘိုးကိုမှုတ်တဲ့အခါမှာတဲ့ကျမ်းစာမှာတဘိုးကိုမှုတ်လိုက်တဲ့အခါမှာဒီတဘိုးမှုတ်တန်ကိုကြားရင်ဟိုးလေထဲမှာရှိနေတဲ့လူတွေလည်းပဲအလုတ်တွေထားပြီးရင်ဘာဖြစ်လဲပြန်တက်လာခဲ့ကိုင်းထဲမှာရှိတဲ့လူတွေမိမိရှိတဲ့နေရာမှာလုံနေတဲ့အလုတ်တွေအားလုံးထားခဲ့ပြီးတော့ဘာဖြစ်လဲပြန်လာဖို့ဖြစ်တယ်ဘယ်ကိုပြန်လာမလဲယေရုရှလင်ဗိမာန်ကိုပြန်လာဖို့ဖြစ်တယ်ဘာလို့ဖို့လဲဓမ္မစီဝေးခြင်းဖယားသခင်ကိုဝတ်ပြုကိုးကွယ်ဖို့ဖြစ်တယ်တနည်းအားဖြင့်တဘိုးမုတ်တန်ပထမနော်တတိပေးတဲ့တဘိုးမုတ်တန်အချက်ပေးတဲ့တဘိုးမုတ်တန်ဒီအားလုံးကြားပြီးတော့မှနော်အားလုံးကြားပြီးတော့မှဖယားသခင်စီကိုပြန်လာပြီးတော့မှဖယားကိုဝတ်ပြုကိုးကွယ်ဖို့ဓမ္မစီဝေးမှာပါဝင်ဖို့ဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရပါတယ်ဣသရေလလူမျိုးတွေကတဘိုးမုတ်တန်ကိုကြားတဲ့အခါမှာကိုရှိတဲ့နေရာကနေပြီးတော့မှပြန်လာကြတယ်ဗိမာန်တော်ကိုပြန်လာကြတယ်ထာဝရဘုရားကိုကိုးကွယ်ကြတယ်ဓမ္မစည်းဝေးခြင်းအမှုမှာပါဝင်ကြတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်လို့ဒါဆိုရင်ဒီနေ့ခေတ်တတိပေးတဲ့အပံကကျွန်တော်တို့ဘာဖြစ်မလဲကျွန်တော်တို့ဘုရားကျောင်းမှာပါရှိတယ်
အေးဟုတ်တယ်နော်ဘုရားကျောင်းမှာရှိတဲ့ခေါင်းလုံးတန်ကအလကားထားတာမဟုတ်ဘူးလေနော်အလကားထားတာမဟုတ်ဘူးဘာအတွက်လဲအချက်ပေးတာနော်ဘုရားကိုပြုကိုဓမ္မရှိဝေပြုကိုအချိန်ရောက်ပြီကိုရှိတဲ့နေရာနေဘာဖြစ်လဲဘုရားကျောင်းကိုလာကြပါကြားလားကြားတဲ့လူလေကြားတယ်နော်နှုတ်ကပတ်တော်ကတော့နားရှိတော်သူမိဒီကကြားပါစေတဲ့တချို့ကနားရှိပေမဲ့လည်းမကြားဘူးနော်တခါကျွန်တော်ဘုရားကျောင်းမှာခေါင်းလုံးထိုးတယ်ကျွန်တော်တို့ဘုရားကျောင်းကလမ်းနဲ့ဒီလိုကြည့်ရင်တွေ့ရတာဟုတ်ခေါင်းလုံးထိုးတယ်ငါသင်သားတွေဘယ်ရောက်လာမလဲဘယ်လောက်လာမလဲငါခေါင်းလုံးထိုးတာကြားမှကြားရလားဟုတ်ကဲ့တခါတလေလဲအားရကြကောင်းတယ်ခေါင်းလုံးတော့ကြားလာကြနော်တချို့ကြတော့လည်းပဲနော်လာကြတယ်လာပြီးတော့ तू ကဘုရားကျောင်းထဲမဝင်ဘူးကွာနော်မဝင်မဲနဲ့ဘယ်ထွက်သွားလဲဆိုတော့ဘုရားကျောင်းရှိရနေဟိုးပဲဆက်သွားတယ်တချို့ကလည်းပဲခေါင်းလုံးတန်ကတဏီယာ तू သွားတာတဏီယာပေါ့နော်အဲ့ဒါလိုလည်းဖြစ်တာရှိတယ်နော်ဘယ်လိုပဲဖြစ်နံပါတ်1တစ်ချက်ကနော်တတိပေးခေါင်းလုံးဖြစ်ပါတယ်နော်ပထမတဘိုးမုတ်တန်ပြီးဣသရေလလူမျိုးတွေအားလုံးကြားတဲ့အခါမှာကိုရှိတဲ့နေရာမှာနော်ကိုလှုပ်တဲ့အလုပ်တွေအားလုံးထားခဲ့ပြီးတော့မှဖះကိုဝူပြုဖို့ရန်အတွက်နော်ဒီယေရုရှလင်ဗိမာန်ကိုအားလုံးပြန်လာတဲ့အချိန်ဖြစ်တယ်ဒီနေ့ကျွန်တော်ပြောချင်တယ်အချိန်ကာလကနီးသည်ထက်သာ၍နီးလာပါပြီနော်ခေါင်းလောင်းတော်ကိုမကြားသောအသင်းသူအသင်းသားများယုံကြည်သူများနော်ဖះเจ้าကိုဥပက္ခပြုနေသောသူများအထူးသတိပြုဖို့အချိန်ဖြစ်ပါတယ်နော်ဒီနေ့ remind နော်တဘိုးမုတ်တန်ကကျွန်တော်တို့ကိုသတိပေးနေတယ်အချက်ပေးနေတယ်ဆိုတာကိုပြန်လည်ပြီးတော့မှဆင်ခြင်နှလုံးသွင်းပြီးတော့မှကိုယ့်ရဲ့အသက်တာကိုဖះဘက်ကိုပြန်လာဖို့ရန်ဖြစ်ပါတယ်လို့တစ်ဆက်တည်းမှာပဲကျွန်တော်ကျမ်းစာထဲမှာပြန်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့ဒီတဘိုးမုတ်တန်အချက်ပေးတယ်ဖြစ်တယ်လို့သတိပေးတယ်ဖြစ်တယ်လို့ဓမ္မဟောင်းကာလမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာလည်းပဲကျွန်တော်တို့ဘာတွေ့ရလဲဆိုတော့ဘေးအန္တရာယ်နီးပြီဆိုရင်ဘာလဲဒီတတိပေးတဲ့အတန်ကိုကျွန်တော်တို့ဒီတဘိုးကိုမှုတ်ကြတယ်နော်တနည်းအားဖြင့်ဘေးအန္တရာယ်ရောက်တော့မယ်ဆိုတာကိုကြိုပြီးတော့တတိပေးတယ်ဖြစ်တယ်အဲ့တော့ဒီမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဘာကိုတွေ့ရလဲဆိုလို့ရှိရင်ဒီကျမ်းစာထဲမှာဘုရားသခင်ကပြည်တပြည်ကိုနော်ဘေးအန္တရာယ်ကြတော့မယ်ဆိုရင်ဘာလုပ်ခိုင်းလဲဆိုတော့ကင်းဆောင်တွေကိုမင်းတို့ပါလေကင်းဆောင်တွေကိုမင်းတို့ရွေးပါတဲ့ကင်းဆောင်တွေရှာထားနော်ကင်းဆောင်ဆိုတာဘာလဲဆိုတော့အခြေအနေအလုံးကိုစောင့်ကြည့်ပေးတဲ့သူတနည်းအားဖြင့်တစုံတဦးရဲ့လုံခြုံရေးအတွက်မချားမလားစောင့်ကြည့်သတိပေးရတဲ့သူဘာအကြောင်းပြချက်မှတာဝန်လိမ့်လို့မရဘူးနော်အဲ့ဒါကသူ့ရဲ့တောင်းဖြစ်တယ်နော်သူ့ရဲ့တောင်းဖြစ်တယ်အဲ့တော့ကျွန်တော်တို့အသင်းတော်မှာနော်ဘုရားသခင်ကကင်းဆောင်ထားပါတယ်နော်ကင်းဆောင်ထားပါတယ်အသင်းတော်မှာရှိတဲ့သင်းအုပ်ဆရာပြီးတဲ့အခါမှာအသင်းတော်ခေါင်းဆောင်များပေါ့နော်အသင်းတော်လူကြီးတွေသင်းတောက်ကြီးတွေနော်မိခင်တွေဖခင်ကြီးတွေနော်အဲ့ဒါကကင်းဆောင်တွေပဲနော်အသင်းတော်မှာကင်းဆောင်တွေပဲနော်အဲ့တော့ဒီကင်းဆောင်တွေကအရေးကြီးတယ်ဒီအသင်းသူအသင်းသားတွေအားလုံးခရစ်တော်ရဲ့အသွေးတော်နဲ့ရွေးနှုတ်ကယ်တင်ထားတဲ့ယုံကြည်သူတွေအားလုံးပျက်စီးခြင်းကိုမရောက်ဘူးဒီကင်းဆောင်တွေအားလုံးမှာတာဝန်ရှိတယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်တခါတော့ဘုရင်ကြီးတစ်ပါးကသူသိလေးစားတဲ့နော်သူလေးစားကိုးကွယ်ယုံကြည်ရဲ့ပေါ့နော်မင်းဆရာတော်နော်မင်းဆရာတော်တစ်ပါးစီကိုသူသွားတယ်တဲ့နော်ဒီဆရာတော်ကြီးသူသွားတဲ့အခါမှာသူဘာကိုစီးသွားလဲဆိုတော့ရှင်ပြည့်စီးတဲ့ဆင်နော်ဆင်ကြီးကိုသူစီးပြီးတော့သွားတယ်အဲ့တော့ဒီဆင်ကိုမောင်းနေတဲ့ဆင်ထိန်ရလည်းပဲဒီဆင်ကိုရှင်ပြည့်ရဲ့ဆင်ကိုအမြဲတမ်းထိန်ကြောပြီးတော့မှရှင်ပြည့်ဘယ်သွားဒီဆင်ထိန်ရနော်ဒီဆင်ကိုမောင်းနေပေးရတယ်ဒီနေ့တော့ရှင်ပြည့်ကသူ့ရဲ့လေးစားရတဲ့မင်းဆရာတော်ကြီးသူသွားတဲ့အခါကျတော့ဟိုမှာရောက်တယ်ဆင်ထိန်ကကောင်းကောင်းမွန်မောင်းပေးတယ်ဆင်စီးပြီးတော့မှအဲ့ဒီကြောပုံကြီးကိုရောက်တဲ့အခါကျတော့ဒီမင်းဆရာတော်ကြီးထိုင်တဲ့နေရာကဘာလဲဆိုတော့ဘောရီရွှေညောင်ပေါ့နော်ဘောရီရွှေညောင်ဆိုတာကကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေအထူးသဖြင့်ဟိုစားပေါ့နော်တန်ဖိုးထားအမြတ်တနိုးထားတဲ့နော်အရာပေါ့နော်အဲ့ဒီဘောရီရွှေညောင်ကသူဘာတွေ့လဲဆိုတော့ဆင်ကညောင်ရွက်ကိုတွေ့ညောင်ရွက်တရားလဲစိမ့်ဆိုးပြီးတော့မှနော်စားခြင်းွယ်ကောင်းတယ်
အဲ့တော့ဆင်ကညောင်ရွက်သိကြိုက်တာဟုတ်နော် तू ကစဉ်းစားတယ်ဒီညောင်ရွက်ကိုငါစားရင်ကောင်းမလားနော် तू စဉ်းစားပြီးတဲ့အခါမှာဘယ်လိုပဲဖြစ်ဖြစ်အခြေအနေသိအောင် तू သွေးထိုးစမ်းတယ် तू နှမောင်းကိုဆန်းပြီးတော့မှအဲ့ဒီညောင်ရွက်ကိုသွားပြီးတော့မှထိတယ်ဆင်ကနှမောင်းကိုဆန့်ပြီးတော့အဲ့ဒီညောင်ရွက်ကိုသွားထိတဲ့အခါမှာအားလုံးမြင်တယ်ဆင်ထိန်လည်းမြင်တယ်ဘယင်လည်းမြင်တယ်ခုနတော့ဆရာတော်လည်းမြင်ဆင်ကစဉ်းစားတယ်တကယ်လို့မသိတော်ဘူးဆိုလို့ရှိရင်တော့ငါ့ကိုထိန်းတဲ့ဆင်ထိန်းရငါ့ကိုတားမှာပဲငါ့ကိုတားမှာဆင်ထိန်းရလဲစဉ်းစားတယ်အဲ့ဒီချိန်နော်ဒါဘယင်ရဲ့စီးတော်ဆင်ဖြစ်တယ်ငါတားလိုက်ရှင်ဘင်ကငါ့ကိုအမျက်တော်ရှမလားဆိုပြီးတော့ तू မတားဘူးနော်အသာလေး तू နေလိုက်တယ်ရှင်ဘင်လည်းမြင်နေတာပဲနော် तू တခွန်းပြောလိုက်ရင်ပြီးတဲ့ကိစ္စပဲနော်ပြီးတဲ့ကိစ္စဘယင်ကလည်းစဉ်းစားတယ်နော်ဘယင်ကလည်းစဉ်းစားတယ်ဟိုဆရာတော်လည်းစဉ်းစားတာပဲနော်ဆရာတော်လည်းစဉ်းစားတယ်ဘယင်လည်းစဉ်းစားတယ်အကုန်လုံးနော်ဘယင်ကဘယ်လိုစဉ်းစားလဲဆိုတော့အိုးဒါကမတော်မသင့်ဘူးဆိုလို့ရှိရင်လည်းပဲဆရာတော်ကတော့ပြောမှာပေါ့နော်ဆရာတော်ကဟန့်တားလိုက်လို့ရှိရင်လည်းပြီးတာပါပဲသူကလည်းအဲ့လိုစဉ်းစားတယ်ဘယင်ကဟိုဆရာတော်ကလည်းဘယ်လိုစဉ်းစားလဲဆိုတော့အိုးငါတားလိုက်လို့ရှိရင်ရှင်ဘုရင်ဆင်ကြီးဖြစ်တဲ့အတွက်နော်ကောင်းပါမလားပေါ့အဲ့တော့သူစဉ်းစားကိုစဉ်းစားရင်းနဲ့ဘာဖြစ်သွားလဲဆိုတော့ဆင်ကိုတားမဲ့လူမရှိဘူးတယောက်မှမရှိဘူးဆင်ထိန်လည်းမတားဘူးဘယင်လည်းမတားဘူးခုနပြောတဲ့ဆရာတော်လည်းမတားဘူးရောဆင်ကဘယ်လိုစဉ်းစားလိုက်တယ်โอเคနော်ဒါမသိတော်တဲ့ကိစ္စမဟုတ်ဘူးတကယ်လို့မသိတော်ရင်ငါ့ကိုတားကြမှာပဲဘယ်လို့မှမတားတဲ့အတွက်စားတယ်ကွာတဲ့နော်ဘယ်လို့မှမတားတဲ့အတွက်စားတယ်တကယ်တော့အဲ့ဒါကသူတို့ရဲ့ဟိုကိုယ်ွယ်ယုံကြည်မှုနဲ့ကြည့်လို့ရှိရင်လုံးဝမလုပ်သင့်ဘူးเนาะမဖြစ်သင့်တဲ့အရာဖြစ်တယ်ဒါပေမဲ့တယောက်မှမတားခဲ့ဘူးเนาะတယောက်မှမတားခဲ့ဘူးတယောက်လည်းမတားခဲ့တဲ့အတွက်เนาะမဖြစ်သင့်တာတွေဖြစ်သွားတယ်ဆိုတာကိုဒီမှာဆိုလိုခြင်းဖြစ်တယ်ဒီနေ့အပြစ်တရားရဲ့အဖို့အခပါလေပြောအောင်သေခြင်းဖြစ်တယ်เนาะအပြစ်တရားရဲ့အဖို့အခသေခြင်းဖြစ်တယ်အဲ့တော့တောင်းအရှိဆုံးကျွန်တော်တို့ကမပြောဘူးဆိုရင်နော်ပြောသင်ပြောထိုက်တာကိုမပြောဘူးဆိုလို့ရှိရင်လူတွေကအမှားကိုတစ်ခုပြီးတစ်ခုဆင့်ခဲပါဖြစ်လေသွားနေပါပဲလွဲနေဦးပါပဲနော်လွဲနေဦးပါပဲအဲ့တော့ကျွန်တော်တို့ကအသင်းတော်မှာလည်းပဲတခါကျွန်တော်တို့ကဝိနည်းရှော့နော်သင်းအောင်ဆရာလည်းပဲလူပဲနော်အသင်းတော်လူကြီးတွေလည်းလူပဲနော်အသင်းတော်မိခင်ဖခင်တွေလည်းလူပဲဘလို့မှညိုညင်လာမခံချင်ဘူးနော်ရှားမေးလိုက်ပါမမို့မိုင်းကို့ပေါ်ညိုညင်မှာကို့ပေါ်မုန်းမှာနော်ကို့ပေါ်မကြိုက်တာနော်ဘလို့မှမလို့ချင်ဘူးသို့တော်လည်းပဲနော်အမှန်နော်နှုတ်ကပတ်တော်နဲ့အညီနော်ကျွန်တော်တို့ကမေတ္တာနဲ့နော်မှားနေတဲ့အရာကိုတာဝန်ရှိဆုံးသူတွေကပြောသင့်တယ်ပြောထိုက်တယ်နော်ပြောထိုက်တယ်မတားဘူးဆိုရင်မပြောဘူးဆိုလို့ရှိရင်ဒီအမားကဆက်ပြီးတော့ဗာဖြစ်လေဆင့်ငယ်ခုနတော့လိုပဲမှားသွားမှာပဲဖြစ်တယ်နောက်ဆုံးဒီအပြစ်ရဲ့အဖိုးခါကိုပြန်ရိတ်ရမယ်နော်ပြန်ရိတ်ရမယ်နော်အဲ့တော့ကြောက်စရာအကောင်းဆုံးကစိုးရိမ်စရာအကောင်းဆုံးကတော့နော်အပြစ်တရားရဲ့အဖိုးခါဒီသေခြင်းဖြစ်တယ်ထာဝရသေခြင်းဖြစ်တယ်နော်ထာဝရသေခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဝိညာဉ်ရေးရာဘုရားသခင်ခန့်ထားတဲ့ကင်းဆုံးတယ်နော်တာဝန်ရှိပါတယ်နော်ကျွန်တော်တို့အသင်းတော်မှာခုနကျွန်တော်ပြောသလိုနော်သင်အုပ်တွေနော်ဝိညာဉ်ရေးရာခေါင်းဆောင်တွေပြီးတဲ့ခါမှာနော်အသင်းတော်မိခင်ဖခင်ကြီးတွေဟာအမြဲတစေစောင့်ကြည့်ပြီးတော့မှနော်ကိုယ့်ရဲ့အသင်းသူအသင်းသားတွေကိုတော်ရဲ့သိုးတော်စုတွေကိုတတိပေးဖို့ဖြစ်ပါတယ်။ဘာအကြောင်းပြချက်နဲ့မှကျွန်တော်တို့ရှောင်လွဲလို့မရဘူးဆိုတာကိုတော့ကျွန်တော်တို့ကိုနားလည်စေပါတယ်လို့နော်။တကယ်လို့ဒီအပြစ်ကြွေးဟာနော်ကျွန်တော်တို့မတားဘူးဆိုရင်ဘယ်သူအပေါ်မှာရောက်သွားမယ်ထင်တယ်။ကင်းဆောင်အပေါ်မှာရောက်သွားတယ်နော်။ဒါကိုယေဇကျေလ33ရှင်းမှာသေချာပေါ်ပြထားတယ်သို့သောသူကိုသူ၏လမ်းမှလွဲစေခြင်းကသင်သည်သတိမပေးလေထိုလူဆိုးသည်မိမိအပြစ်ကြောင့်အသက်ဆုံးလိမ့်မည်တို့ရာတွင်သူ၏အသက်ကိုသင်၌ငါတောင်းမည်လို့ပြောတယ်နော်သင်၌ငါတောင်းမည်ဒါကကျွန်တော်တို့ကင်းဆုံးများအထူးသတိပြုရမယ့်အရာဖြစ်ပါတယ်တကယ်လို့အဲ့ဒီလူကကင်းဆောင်ရဲ့သတိပေးခြင်းကိုဂရုမစိုက်ပဲနေတယ်
သူ့ကိုသွန်သင်တယ်သူ့ကိုသတိပေးတယ်သူ့ကိုဆုံးမတယ်ဒါပေမဲ့ तू ကပါလေဂယုမဆိုင်ဘူးဂယုမဆိုင်ပဲနဲ့နေရင်တဲ့ဒီပြစ်ဒဏ်စီရင်ခြင်းဟာထိုသူနှင့်သာဆိုင်တယ်ကင်းဆောင်နဲ့မဆိုင်ဘူးဆိုတာကိုယေဇေရ33အငယ်9ကဆက်ပြောထားတယ်သို့မဟုတ်လူဆိုးကိုသင်ဤလမ်းမလွဲစေခြင်းကသင်သည်သတိပေး၍သူသည်မလွဲပဲနေလျင်မိမိအပြစ်ကြောင့်အသက်ဆုံးတော်လေသင်သည်ကိုယ့်အသက်ကိုကယ်တင်ပြီကျွန်တော်တို့တောင်းကြည်သောကင်းဆောင်များဖြစ်ဖို့လိုပါတယ်နော်ဤကိုမောင်မအချင်းချင်းယုံကြည်သူချင်းချင်းမေတ္တာနဲ့သတိပေးရမယ်နော်လွဲနေပြန်ပြီးတော့မှတက်မှပေးဖို့လိုတယ်နော်တက်မှပေးဖို့လိုတယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်ဒါတော့ပထမတစ်ချက်ဖြစ်တဲ့နော်တဘိုးမှုတ်ခြင်းရဲ့အတိတ်တရားပါလဲဆိုလို့ရှိရင်ဖြစ်ရင်သတိပေးခြင်းနော်အချက်ပေးခြင်းဘာတွေ့လဲနောင်တရဖို့ဖြစ်တယ်နော်ဖះတာပြန်လာဖို့ဖြစ်တယ်ဒုတိယတစ်ချက်ကိုကျွန်တော်တို့ကြည့်အောင်နော်ဒုတိယတစ်ချက်ကတော့တဘိုးမှုတ်ခြင်းရဲ့နော်အတိတ်ပဲသူတို့ခံယူထားတဲ့ဒုတိယအတိတ်ပဲပါလဲဆိုတော့နောင်တရတော်နေ့ဖြစ်တယ်တဲ့နော်နောင်တရတော်နေ့ဖြစ်တယ်ကျွန်တော်တို့ကျမ်းစာထဲမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်ဘုရားကလည်းနောင်တရဖို့ပြောတယ်နော်ယောဟန်ကလည်းနောင်တရကြလို့သူပြောတယ်နော်နောင်တရဖို့နော်ကျွန်တော်တို့ကျမ်းစာထဲမှာအကျဉ်းချင်းနော်ကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီအချိန်ကာလကကျွန်တော်ပြောပြီးပြီပင်တေကုတ်တီပွဲနဲ့တဘိုးမုတ်ပွဲကြားထဲမှာရှိနေတယ်တနည်းအားဖြင့်ဒီအချိန်ဟာနောင်တရဖို့အချိန်လည်းဖြစ်တယ်နော်နောင်တရဖို့အချိန်ပဲဒီအချိန်မှနောင်တမရရင်သင်ကြံကြီးခဲ့မှာပဲနော်သင်ကြံကြီးခဲ့မယ်ရှီဆောင်ချင်းမှလုံးဝပါစရာအကြောင်းမရှိဘူးနော်တချို့ကလည်းပြောတယ်ဟာခရစ်တော်ကြွလာရင်ခရစ်တော်ကြွလာမှာပဲနောင်တရရင်လည်းရတာပေါ့ဟိုမှာကြည့်ပါလားကရာနီကုန်းကနော်ဓမြကြီးနှစ်ယောက်ကြည့်လေတွေ့လားသေခါကြီးမှနော်နောင်တရတွေ့သခင်ယေရှုကလည်းသူ့ကိုကယ်တာပဲသင်ဒီငါနဲ့အတူပါရတိသူ့ဘုံမှာနေရမယ်သို့တော်လည်းပဲထိုအရာကနော်မသိကြဘူးနော်ကျွန်တော်တို့နောင်တရမယ့်အချိန်နော်ချီဆောင်ခြင်းရဘယ်အချိန်လဲဆိုတာကျွန်တော်တို့မသိဘူးနော်မသိဘူးဒါကြောင့်ကျွန်တော်တို့အချိန်မီနော်ယခုပင်နောင်တရဖို့နော်နောင်တရဖို့အရေးကြီးပါတယ်လို့နော်အဲ့တော့ဘုရားသခင်ရဲ့အချိန်ကအင်မတန်မှနော်မြန်ဆောင်တယ်ဆိုတာကိုလည်းပဲတစ်ကောအခန်းကြီး15အငယ်50 50နှစ်မှာကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ထင်တယ်လို့နော်ဖြစ်ဖို့မရှိဘူးဘာဖြစ်လဲဆိုတော့ရှင်ပေါလုကဒီမှာတစ်ကော15မှာတေချာသူပြောထားတယ်နဲ့နဲသောအရာတစ်ခုကိုငါပြဦးမည်ငါတို့ရှိသမျှသည်အိပ်ပျော်ရကြမည်မဟုတ်သို့တော်လည်းနောက်ဆုံးသောတဘိုးမှုတ်သောအခါတခဏချင်းတွင်မျက်စိတမိတ်၌ငါတို့ရှိသမျှသည်ပြောင်းလဲခြင်းသို့ရောက်ရကြမည်တခဏချင်းတွင်မျက်စိတမိတ်လို့ပြောတယ်နော်ဒီမှာရှိနေတဲ့ဓမ္မမိတ်ဆွေများမျက်စိမိတ်ဖွင့်ကျွန်တော်တို့အားလုံးလှုပ်ဖူးတယ်နော်အားလုံးလှုပ်ဖူးတယ်အဲ့ဒါလောက်ထိမြန်တယ်နော်ကိုမျက်စိကိုမိတ်ပြန်ဖွင့်လိုက်တာနော်မျက်တောင်ခတ်တာပေါ့ပြောရမယ်ဆိုလို့ရှိရင်နော်ဘယ်လောက်မြန်လဲအဲ့ဒါနော်ဘယ်လောက်မြန်လဲကျွန်တော်တို့အားလုံးသိတယ်နော်ဥပမာကျွန်တော်တို့အခုလျှက်စစ်မီးတွေသုံးတယ်ဒီမှာခလုတ်တွေရှိတယ်ဟုတ်လားဒီမှာခလုတ်တွေရှိတယ်နော်မီးဖွင့်တော့မယ်ဟိုမှာမီးမောင်းပြီးနော်မီးမောင်းပြီးမီးလည်းဝင်လာပြီမီးကိုဖွင့်တော့မယ်ဆိုလို့ရှိရင်ဘယ်လောက်မြန်လဲဆိုတာပြောပြမယ်နော်ပိတ်ထားတဲ့ခလုတ်ကိုတစ်ချက်ဖွင့်လိုက်ထောက်ကနေဖွင့်လိုက်တာ ਨੇ မီးရပါပြီလေကျွန်တော်ပြောမယ်အခုမျက်စိမိတ်တာခလုတ်ကင်တာခလုတ်နှိပ်လိုက်ထောက်ကနေနှိပ်လိုက်ခမမျက်စိဖွင့်လိုက်တာ ਨੇ ဒီမှာဘာဖြစ်နေလဲအဲ့ဒါပါလဲဆိုတော့ the speed of life အလင်းရဲ့အမြန်လို့အလင်းရဲ့အမြန်ဆောင်မှုကအဲ့ဒါလောက်ရှိတယ်အဲ့တော့ခရစ်တော်ကြွလာခြင်းကလည်းပဲအလင်းရဲ့အမြန်လို့ပဲအဲ့ဒီအတိုင်းလေးဒီမှာတခဏကြွေးကြွေးမျက်စိတမိတ်လို့ပြောတယ်ဒါကြောင့်နော်ယခုတည်းကပြင်ဆင်ရမယ်အခုကတည်းကပြင်ဆင်ရမယ်ယခုပဲနှစ်သက်ဖွယ်သောအချိန်ယခုပဲကယ်တင်ရာနေ့ရဲ့ကာလလို့ပြောတယ်ကျမ်းစာကနော်ဒါကြောင့်ကျွန်တော်တို့နှုံထားရမယ့်အချိန်ကိုရွှေ့ဆိုင်နေလို့မရဘူးယခုပဲနော်ကျွန်တော်တို့နှုံထားရဖို့ဖြစ်တယ်ကျွန်တော်တို့စောင့်နေနောက်ကျသွားလိမ့်မယ်နော်အကြောင်းမူကားချီဆောင်ခြင်းရနီးလာပြီဆိုတာကိုကျွန်တော်တို့နားလည်ရတယ်ဒါကြောင့်တဘိုးမုတ်ပံဒီ
နောင်တရဖို့ဖြစ်တယ်နော်နောင်တရသောနေ့ဖြစ်တယ်ဆိုပြီးတော့မှဣဗေလလူမျိုးတွေခံယူပါတယ်တတိယအဓိပ္ပာယ်ကတော့တဘုံမုတ်ကရွေးနှုတ်ကယ်တင်ခြင်းနေ့ဖြစ်တယ်နော်ရွေးနှုတ်ကယ်တင်ခြင်းနေ့ဖြစ်တယ်အဲကျွန်တော်ဝိပယကျမ်းအခန်းကြီး25အငယ်9ကိုကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်ဝိပယကျမ်းအခန်းကြီး25အငယ်10ကနေ8 9ကနေ8ကိုနည်းနည်းကျွန်တော်တို့ပြန်ကြည့်တဲ့အခါမှာနော်ရွေးနှုတ်ခြင်းနော်နေ့ရက်တွေကိုကျွန်တော်တို့အဲ့ဒီမှာတွေ့ရတယ်တစ်ဆက်တည်းမှာပဲနော်ယုဘိလတဘိုးမုတ်တံကိုလည်းအဲ့ဒီမှာကျွန်တော်တို့တွေ့ရတယ်နော်အဲ့တော့ရှေ့မှာပါပြောလဲဥပုံနှစ်9နှစ်ကိုရေတွက်၍9နှစ်နှစ်ခုနလီဒီဟုသော49နှစ်စစ်ပြီးမှတတ္တမလ10ရက်နေ့အပြစ်ဖြေခြင်းပြုရာနေ့၌ယုဘိလတဘိုးကိုတပြီလို့မုတ်စေရမည်ဆိုပြီးတော့မှဒီမှာကျွန်တော်တို့တွေ့ရတယ်အဲ့တော့ဥပုံနှစ်9နှစ်ဆိုတာကကျွန်တော်တို့ဒါကိုပြန်လေ့လာတဲ့အခါမှာအထူးသဖြင့်ဣဗေလလူမျိုးတွေဟာခုနှစ်ကသူတို့ရဲ့နှစ်တွေကိုနော်သူတို့ရဲ့နှစ်တွေကိုခုနှစ်ကဏ္ဍကိုယူပြီးတော့အုပ်စုဖွဲ့ပြီးတော့သူတို့ရေတွက်တယ်နော်ဒါဣဗေလလူမျိုးတွေရဲ့ဒီနှစ်ကာလကိုရေတွက်တဲ့နည်းဖြစ်တယ်နော်ဒီသူတို့ရဲ့နှစ်တွေကိုရေတွက်တဲ့အခါမှာဒီခုနှစ်ကဏ္ဍကိုအုပ်စုဖွဲ့ပြီးတော့သူတို့ရေတွက်ကြတယ်ခုနှစ်နှစ်မြောက်သောနှစ်ကိုဥပုံနှစ်လို့သူတို့သတ်မှတ်တယ်ဘာဖြစ်လို့လဲဆိုရင်အဲ့နေ့မှာလေယာမြေအားလုံးကိုပုံမှန်လေယာလုပ်ငန်းတွေအားလုံးကိုအနာပေးထားလို့ဖြစ်တယ်နော်အနာပေးထားလို့ဖြစ်တယ်ခုနှစ်ကြိမ်ခုနှစ်လီပေါ့ခုနှစ်လီပေါ့49ပြီးနောက်တစ်နေ့နော်50နေ့ဟာဆိုလို့ရှိရင်ယူဘီလနေ့ဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ကျွန်တော်ဆက်ပြီးတော့မှဝိပယကျမ်း25ကို86ထိကျွန်တော်တို့ဖတ်ရင်ဘာတွေ့ရမလဲဆိုတော့ယူဘီလကိုဣသရေလလူမျိုးတွေဘယ်အချိန်စကျင်းပလဲဆိုတော့ဘုရားသခင်ဂရိတော်ပေးတဲ့ခါနာန်ပြည်ကိုသူတို့စပြီးတော့ဝင်ရောက်တဲ့အချိန်ကစပြီးတော့မှရေတွက်ပြီးတော့အနှစ်50လေတိုင်းမှာကျွန်တော်တို့ယူဘီလနေ့ဆိုပြီးတော့မှသူတို့ကျင်းပခဲ့တာကိုကျွန်တော်တို့တွေ့ရပါတယ်လို့နော်ဒါကြောင့်အခုပောက်ကုန်းအသင်းတော်ဆိုရင်နှစ်50နော်အနှစ်50လေတုန်းကယူဘီလနေ့ဖြစ်သွားပြီဒါပေမဲ့အခုနှစ်50လို့နှစ်100ပေါ့နောက်ထပ်နှစ်50ပြည့်ခါကြီးပေါ့နော်အဲ့လိုမလားအကျိုးဆိုတော့နော်နောက်ထပ်နှစ်50 100ပြည့်ခါကြီးအကျိုးနော်ဒီအရာကလည်းပဲဒီနေ့အသင်းတော်အနေနဲ့ယူဘီလကိုကျွန်တော်တို့ပြုလုပ်ကျင်းပခြင်းဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ကျောင်းသားတွေမှာကျွန်တော်တို့ဆက်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုလို့ရှိရင်ဖြင့်အဲ့ဒီအချိန်မှာတဲ့နော်ယူဘီလအချိန်ရောက်တဲ့အခါမှာယူဘီလတဘိုးကိုတပြီလုံးကိုမှုတ်စေတယ်နော်မှုတ်စေတယ်50မြောက်သောနှစ်ကိုတန့်ရှင်းစေသည်ဖြင့်တပြီလုံး၌ပြည်ကားအပေါင်းတို့အားလွတ်ရာအခွင့်ကိုကြွေးကြော်ရမည်ဆိုပြီးတော့ဒီမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာရွေးနှုတ်ကယ်တင်ခြင်းလွတ်မြောက်ခြင်းဆိုသွားတဲ့ဓမ္မသခြင်းရှိတယ်ခုနကျွန်တော်တို့ဆိုသွားတဲ့ဓမ္မသခြင်းလေးထဲမှာပါတယ်နော်ပါဖားထော်ရွာသူဖို့မော်လာအပွေကေပွားဆိုတာဒါရွေးနှုတ်ကယ်တင်ခြင်းပဲသို့တငယ်ဒီဟုသောသခင်ရှုခရစ်တော်ဖခင်ရဲ့ရွေးနှုတ်ကယ်တင်ခြင်းအကြောင်းပဲနော်ရွေးနှုတ်ကယ်တင်ခြင်းအကြောင်းပဲတောင်းဒီမှာကျွန်တော်တို့ဘာတွေ့ရလဲဆိုလွတ်ရာအခွင့်အဖြစ်ကနေကျွန်တော်တို့လွတ်မြောက်ဖို့ရန်အတွက်ပတ္တခါသို့တငယ်ဖြစ်တဲ့သခင်ရှုခရစ်တော်ဖခင်ကျွန်တော်တို့ကိုရွေးနှုတ်ကယ်တင်ခဲ့တယ်နော်ထိုနည်းတူစွာယူဘီလာနေ့ရောက်တဲ့အခါမှာလွတ်ရာအခွင့်ကိုသူတို့ကြွေးကြော်တယ်နှစ်50လုံးလုံးနော်ကိုလူမျိုးအချင်းချင်းအစင်မပြေတဲ့အခါမှာကြုံဘဝနဲ့ရောက်ရှိသွားတယ်နော်ကိုလူမျိုးအချင်းချင်းထဲမှာပဲနော်ကြုံဘဝနဲ့နေရတဲ့အချိန်ဒါပေမဲ့နှစ်50ယူဘီလာရောက်တဲ့အခါမှာအဲ့ဒီကြုံဘဝကနေပါဖြစ်လေလွတ်မြောက်ပြီနော်လွတ်မြောက်ပြီမင်းဆက်နေစရာမလိုတော့ဘူးမင်းကြုံဆက်ဖြစ်စရာအကြောင်းမရှိတော့ဘူးမင်းလွတ်မြောက်ခြင်းကိုရပြီဒါကရုပ်လူနဲ့ပြောတာငွေကြေးပိုင်းဆိုင်ရာပြန်ကြည့်လို့ရှိရင်လည်းဒီတိုင်းပဲယူဘီလာနေ့ရောက်ရင်ဆက်စရာရှိတဲ့အကျွေးတွေပေါ့နော်ဒီအားလုံးဒီအကျွေးတွေအားလုံးလည်းပါပြရမယ်လျှော်ပေးရမယ်နော်လွတ်မြောက်ခြင်းကိုပေးရမယ်ဆက်စရာမလိုတော့ဘူးနော်ဆက်စရာမလိုတော့လေယာမြေတွေဒီတိုင်းပဲယူထားတဲ့ဟာတွေပြန်ပေးရမယ်အဓိကဘာလဲဆိုတော့ယူဘီလာနေ့မှာလွတ်ရအခွင့်နော်လွတ်မြောက်ခြင်းအခွင့်ကိုနော်ကျွန်တော်တို့ပေးဖို့ဖြစ်ပါတယ်လို့ဒါကြောင့်ဒီနေ့နှစ်100အကျိုးနော်ယူဘီလာ2ကြိမ်နီးပါးလောက်နော်ရရှိပြီးဖြစ်တဲ့ပောက်ကုန်းအသင်းတော်ကလည်းပဲနော်ပထမတစ်ချက်ဖြစ်တဲ့ယူဘီလာရဲ့အနှစ်သာရလွတ်ရအခွင့်ကိုကြွေးကြော်ယူမြမကအမှန်တကယ်ပင်ယူဘီလာရဲ့အနှစ်သာရဖြစ်တဲ့ယုံကြည်သူအချင်းချင်းကိုယ်အသင်းသူအသင်းသားများအချင်းချင်းနော်နိုင်လိုမင်းထက်နော်ပြုတ်ချင်းတွေနော်ပြီးတဲ့အခါမှာနော်ကျွေးမြည်တွေနော်
အားလုံးကိုပြန်ပေးဖို့တနည်းအားဖြင့်ယုတ်ပိလဆိုတာငကိုအတိုင်းပြန်ဖြစ်စေတာအရင်အတိုင်းပဲနော်အရင်အတိုင်းပဲပြန်ပြီးတော့မှရောက်စေတဲ့နေ့ဖြစ်တယ်ယုတ်ပိလနေ့ဆိုတာနော်ကျွေးရှိတဲ့လူကလည်းဟိုးတော့ကျွေးမရှိတဲ့လူလိုပဲနော်လေယာမြေတွေမရှိတဲ့လူကလည်းဟိုးတော့လို့နော်လေယာမြေရှိတဲ့လူလိုပဲအဲ့ဒီနေရာကိုပြန်ရောက်သွားခြင်းဖြစ်တယ်နော်ငကိုမူလအခြေအနေပေါ့အဲ့ဒီအခြေအနေကိုပြန်ရောက်သွားခြင်းဖြစ်တယ်ဒုတိယတစ်ချက်ကဘာလဲဆိုရင်ယုတ်ပိလနေ့ဖြစ်၍လူတိုင်းမိမိပိုင်သောမြေမိမိအဆွေမျိုးထံသို့ပြန်ရမည်ကဲဒီနေ့ပောက်ကုန်းအသင်းတော်မှာရှိတဲ့အသင်းသူအသင်းသားတွေအဝေးရောက်တဲ့လူတွေရှိမှာပေါ့အဝေးတွေအနည်းတွေနိုင်ငံသားတွေပေါ့နော်နိုင်ငံရခြားတွေကတော့ပြန်လာဖို့တော့ခက်တယ်ပေါ့ဒီခေတ်အခြေအနေကနော်ကျွန်တော်တို့အားလုံးသိတယ်သွားဖို့လာဖို့ထွက်ဖို့ဝင်ဖို့ဆိုတာနော်ကဲထားတော့နော်အနည်းအနားမှာရှိနေတဲ့အသင်းသူအသင်းသားတွေပေါ့ပြန်လာလို့ရတဲ့အသင်းသူအသင်းသားတွေပြန်လာဖို့ဖြစ်တယ်နော်ပြန်လာဖို့ဖြစ်တယ်ကိုရကိုရွာကိုပြန်လာမယ်ကိုဆွေမျိုးဒီကိုပြန်လာမယ်ဒီနေ့ငါတို့အသင်းတော်ရဲ့ယုပိလနေ့ဖြစ်တယ်ငါတို့ပြန်ကြမယ်ဘကထိုင်းတာတိုင်းလူသားလားပမှုပုတ်ကွာဘကထိုင်းတာတိုင်းလူသားလားပစောက်ကောစာစောက်ကောစရာမှုဖသည်လည်းပါစဖြစ်ပေါ့နော်ကျွန်တော်တို့ပြန်လာရမယ်အချိန်ဖြစ်တယ်တဲ့နော်ပြန်လာကြလားပောက်ကုန်းအသင်းသားတွေပြန်လာလားတချို့ပြန်လာလားဟောတချို့ပြန်လာကြတယ်နော်ကျေးဇူးတင်ပါတယ်ဒါကအင်မတန်မှနော်ယုပိလရဲ့အနှစ်သာရဖြစ်ပါတယ်နော်ပြန်လာရမယ်ပကပကထဲတယ်နဲ့ပကပကထဲတယ်90မြောက်သောနေ့သည်ယုပိလနေ့ဖြစ်သောကြောင့်လယ်မလို့ရအလိုလိုပေါက်သောအပင်ကိုများမရိပ်ရမတုတ်တင်စပြည့်ဥယျာဉ်အသီးကိုမဆွရယုပိလနေ့သည်သန့်ရှင်းသောနေ့ဖြစ်သောကြောင့်ကဲတတိယတစ်ချက်ကယုပိလနေ့ဆိုတာဘာနေ့လဲသန့်ရှင်းသောနေ့ဖြစ်တယ်ကဲဒါသိအရေးကြီးတယ်နော်ထာဝရဘုရားသည်သန့်ရှင်းသောဘုရားလို့ပြောတယ်ငါသည်သန့်ရှင်းသောဘုရားဖြစ်တယ်ထို့ကြောင့်သင်တို့သည်လည်းဗာပြမယ်သန့်ရှင်းရမယ်နော်ဒါဒီနေ့ယုပိလနေ့မှာခရစ်တော်ရဲ့အသွေးတော်နဲ့ဆေးကြောပြီးတော့မှစင်ကြယ်ခြင်းကိုနော်ရထားတဲ့ယုံကြည်သူတွေကိုယ့်ရဲ့အသက်တာကိုပြန်ပြီးတော့မှတည်ဆောက်ဖို့ဖြစ်တယ်ဘုရားသခင်လိုချင်တဲ့သန့်ရှင်းသောအသက်တာနော်ဒီနေ့ကျွန်တော်တို့ရဲ့အသက်တာယောမ7နှစ်မှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဘုရားသခင်ကကျွန်တော်တို့ကိုတောင်းဆိုတဲ့ရည်ဖြစ်တယ်ဟုတ်ဓမ္မဟောင်းတို့ကတော့အကောင်ပလောင်တွေရစ်ပူဆိုတယ်ဒါပေမဲ့ဓမ္မသစ်ခေတ်မှာတော့ခရစ်တော်ကဘာကိုတောင်းဆိုလဲကျွန်တော်တို့ညီကိုတို့တဲ့အသက်ရှင်ခြင်းလက္ခဏာတန့်ရှင်းခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူွယ်သောလက္ခဏာနဲ့ပြည့်စုံသောရစ်ကိုကိုယ့်ကိုပြန်ပြီးတော့ဘုရားကိုဆက်ကဖို့ဒါကြောင့်ဒီနေ့ယုပိလနေ့ဟာပောက်ကုန်းအသင်းသူအသင်းသားများနဲ့အတူယုံကြည်သူညီကိုမောင်မကျော်ကျမအရောက်စီတိုင်းကျော်ရဲ့အသက်တာကိုဘုရားသခင်လိုချင်တဲ့တန့်ရှင်းသောရစ်ကိုတင်လူပူဇော်ရမယ့်အချိန်ဖြစ်တယ်တန့်ရှင်းခြင်းပါရမီနဲ့ကျွန်တော်တို့အသက်တာကိုပြင်ဆင်ရမယ့်အချိန်ဖြစ်တယ်ကိုပြင်ဆင်ကြပါစို့နော်ယုပိလနေ့တွင်လူတိုင်းမိမိပိုင်သောမြေသို့ပြန်ရမည်သင်တို့သည်အချင်းချင်းရောင်းဝယ်မှုကိုပြုလျင်တယောက်ကိုတယောက်မငင်းစေရကဲနောက်တစ်ချက်ပါလေတယောက်ကိုတယောက်မငင်းစေရဒီနေ့လူကိုလူချင်းနိုင်ထက်စီးနေပြုကြတယ်အားကြီးတဲ့လူကလည်းအားနည်းတဲ့သူကိုဖိနှိပ်တယ်အနိုင်ယူတယ်ဒါတော့ကဘာကြီးကမငြိမ်းချမ်းနော်ကဘာကြီးကမငြိမ်းချမ်းဘာဖြစ်လို့လဲတရားများတာမှုမရှိတဲ့အခါမှာကြီးနိုင်နေညင်းနော်ဝါဒတွေအယံကိုကြီးထွားလာတဲ့အခါမှာကဘာကြီးကမငြိမ်းချမ်းတော့နော်မငြိမ်းချမ်းတော့ဒါတော့တယောက်ကိုတယောက်နော်လူပီသဖို့လိုတယ်ကျွန်တော်ခဏပြောဘူးတယ်နော်လူဖြစ်တာနဲ့လူပီသတာမတူဘူးနော်လူဖြစ်ခြင်း human being လူဖြစ်ခြင်းလူပီသခြင်း being human မတူဘူးလူဖြစ်တိုင်းလူမပီသဘူးလူပီသဖို့လိုတယ်ဘုရားသခင်ကျွန်တော်တို့ကိုဖန်ဆင်းထားတာသူ့ရဲ့သဏ္ဍာန်တော်နဲ့အညီဖန်ဆင်းထားတာနော်သူ့ရဲ့သဏ္ဍာန်တော်နဲ့အညီဖန်ဆင်းထားတာဘုရားနဲ့တူတဲ့လူသားတွေလူပီသတော်လူဒါဆိုလူပီသတယ်ဆိုတာဗါလေဝါကြတစ်ကြောင်းပဲကျွန်တော်ပြောမယ်လူပီသတယ်ဆိုတာလူကိုလူလို့ဆက်ဆံတာအဲ့ဒါလူပီသတာဟုတ်ပြီနော်တချို့ကလူကိုလူလို့ပါဖြစ်လေမဆက်ဆံဘူးဟုတ်တယ်မလားတော့ကျွန်တော်ပြောပြီးလေကြီးနိုင်ငံကြီးနော်ကြီးနိုင်ငံကြီးမြေနဲ့ရလန်ဆိုင်နော်ဟုတ်လားမလားဘူးလေးရဖယုံစိနော်အဲ့ဒါကဘုရားသခင်မနစ်သက်ဘူးနော်ဘုရားသခင်မကြိုက်ဘူးဒါကြောင့်ယုပိလမှာကျွန်တော်တို့တယောက်ကိုတယောက်မငင်းစေရနဲ့နော်တယောက်ကိုတယောက်ပါပြီလေမငင်းစေနဲ့လူကိုလူလိုပဲကျွန်တော်တို့အတိမပြုကိုဆက်ဆံကြဖို့နော်တယောက်ကိုတယောက်ဖေးမကြဖို့နော်တယောက်နဲ့တယောက်ကူညီကြဖို့နော်အချင်းချင်းချစ်ပြီးတော့မှကျွန်တော်တို့ဆက်ဆံဖို့နော်လိုပါတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ဒုတိယတစ်ချက်ဖြစ်တဲ့
ရွေးနှုတ်ကယ်တင်ခြင်းနော်နေ့ရက်ဖြစ်တယ်ဆိုတာကိုယူဘီလာနေ့မှာကျွန်တော်တို့တွေ့ရပါတယ်ကဲနောက်နံပါတ်၄တစ်ချက်နော်ယူဘီလာတဘိုးမုတ်ခြင်းဟာတဲ့ကယ်တင်ရှင်ကိုမျော်လင့်ခြင်းနေ့ဖြစ်တယ်တဲ့နော်ဣသရေလလူမျိုးတွေကယူဘီလာတဘိုးကိုမုတ်ခြင်းဟာနော်ကယ်တင်ရှင်ကိုမျော်လင့်ခြင်းဖြစ်တယ်တဲ့နော်ကယ်တင်ရှင်ကိုမျော်လင့်ခြင်းဖြစ်တယ်ဒီနေ့ကျွန်တော်တို့အားလုံးလည်းပဲယုံကြည်သူတွေဘာကိုမျှော်လင့်လဲချမ်းသာဖို့လားဟမ်ချမ်းသာဖို့อ่ะချမ်းသာဖို့ဆိုရင်ဘယ်မှာပဲထားခဲ့ရမလဲဟမ်မြေကြီးနဲ့ဆိုင်တဲ့အရာဘယ်မှာပဲကြံခဲ့မလဲမြေကြီးမှာပဲနော်မြေကြီးမှာပဲအဲ့တော့ကျွန်တော်တို့အဓိကကလည်းဆိုတော့ခရစ်တော်ကြွလာခြင်းကိုကျွန်တော်တို့မျှော်လင့်နေကြတာနော်ခရစ်တော်ကြွလာခြင်းကိုကျွန်တော်တို့မျှော်လင့်နေကြတာဒါကကျွန်တော်တို့ရဲ့ယုံကြည်သူတွေရဲ့အကြီးမားဆုံးမျှော်လင့်ခြင်းပဲနော်ခရစ်တော်ဒီကျွန်တော်တို့ရဲ့မျှော်လင့်ခြင်းဖြစ်တယ်ဒါမှမဟုတ်ကျွန်တော်ပြောတယ်နော်ဘယ်လောက်ပဲမျှော်လင့်ချက်တွေပျောက်ဆုံးနေပါစေမျှော်လင့်ချက်မရှိဘူးလို့ပဲပြောနော်သို့တော်လည်းပဲကျွန်တော်တို့ရဲ့မျှော်လင့်ခြင်းဟာခရစ်တော်အားဖြင့်အမြဲတမ်းရှင်သန်နေတယ်ဘာဖြစ်လဲထိုသခင်ဒီအသက်ရှင်သောဘုရားဖြစ်တယ်အသက်ရှင်တဲ့သူကိုအမြဲတမ်းမျှော်လင့်လို့ရလားမရဘူးလားရလားမရဘူးလားရတယ်သေတဲ့လူပဲမျှော်လင့်စရာမရှိတော့တာဘာဖြစ်လို့ तू ကဘာမလုပ်တတ်တော့လေဘာလည်းမကြားတော့ဘူးဘာလည်းအကူအညီလို့မရဘူးဘာမှလည်းအကူအညီတောင်းလို့လည်းမရဘူးအသက်ရှင်တဲ့သူပဲကျွန်တော်တို့မျှော်လင့်ခြင်းကိုပေးနိုင်တယ်ခရစ်တော်ဟာအသက်ရှင်တဲ့ဘုရားလားသေတဲ့ဘုရားလားအသက်ရှင်တဲ့ဘုရားဒါတော့ထိုဘုရားကိုထိုအသက်ရှင်တော်မူသောဘုရားဟာကျွန်တော်တို့အတွက်အမြဲတမ်းမျှော်လင့်ခြင်းကိုပေးနိုင်တဲ့ဘုရားဖြစ်တယ်နော်ဆိုတာကိုကျွန်တော်တို့နားလည်ရတယ်အဲ့တော့ခရစ်တော်ဒုတိယအကြိမ်ကြွလာတဲ့အခါမှာချီဆောင်ခြင်းနဲ့စဆိုင်တဲ့ rapture အကြောင်းကို1သက်46မှာကျွန်တော်အားလုံးသိပြီးသားဖြစ်တယ်နော်ကယ်တင်ရှင်ကိုမျှော်လင့်ခြင်းလို့ပြောတဲ့အခါမှာ1သက်ကဏ္ဍကြီး4ငွေ16မှာကျွန်တော်တို့ပြန်ကြည့်လို့ရှိရင်ကယ်တင်ရှင်ကိုမျှော်လင့်ခြင်းနဲ့ဆက်ဆိုင်ပြီးတော့မှကျွန်တော်တို့တွေ့ရမှာဖြစ်တယ်နော်16မှာဘုရားသခင်သည်ကြွေးကြော်ခြင်းကောင်းကင်တမန်မင်းအသံပေးခြင်းဘုရားသခင်တဘိုးတော်ကိုမှုတ်ခြင်းနှင့်တကွကောင်းကင်ဘုံမှကိုယ်တိုင်ဆင်းသက်တော်မူ၍ခရစ်တော်၌သေလွန်သောသူတို့သည်အူးထမြောက်ကြလိမ့်မည်ထိုအခါအသက်ရှင်၍ကြံကျွင်းသောငါတို့သည်အာကာသကောင်းကင်၌ဘုရားသခင်ထံတော်သို့ရောက်စေခြင်းကထိုသူတို့နှင့်တကွမိုးတိမ်ပေါ်သို့ချီဆောင်ခြင်းကိုခံရသောအဖြစ်သခင်ဖျားနှင့်အတူအစင်မပြတ်နေရကြလိမ့်မည်တဘိုးမုတ်တန်သည်ကျွန်တော်တို့ကိုဗာပေးနေတယ်လေမျော်လင့်ခြင်းကိုပေးနေတယ်ထိုမျော်လင့်ခြင်းဟာကျွန်တော်တို့အားလုံးမျော်လင့်နေတဲ့အရာဖြစ်တယ်ခရစ်တော်ပြန်လဲကြွလာပြီးတော့မှယုံကြည်သူတွေကိုဘာလုပ်လဲချီဆောင်မဲ့အချိန်ဖြစ်တယ်အသင်းတော်ကိုချီဆောင်မဲ့အချိန်ဖြစ်တယ်အဲ့တော့အသင်းတော်တွေကိုချီဆောင်မဲ့ယုံကြည်သူတွေချီဆောင်မဲ့ဆိုတော့ဘလူတွေတဲ့အဲ့လူတွေကဘလူတွေတဲ့သင်ဘောကျွန်ုပ်ဘောဟုတ်လားမဟုတ်လားအဲ့ဒါပဲလေဒါတော့ထိုအရာကိုကျွန်တော်တို့မျော်လင့်ဖို့ဖြစ်တယ်မျော်လင့်စရာဖြစ်တယ်နော်ဒါကကျွန်တော်တို့တဘိုးမုတ်ချင်းရဲ့နံပါတ်၄နော်ကယ်တင်ရှင်ကိုမျော်လင့်ခြင်းဖြစ်တယ်နံပါတ်5တဘိုးမုတ်သံဟာတဲ့အောင်ပွဲခံခြင်းနေ့ဖြစ်တယ်အောင်ပွဲခံရနေ့ဖြစ်တယ်နော်အောင်ပွဲကိုခံတဲ့နေ့ဖြစ်တယ်အဲ့တော့ကျွန်တော်တို့ကျမ်းစာထဲမှာကျွန်တော်တို့ဒီအကြောင်းအရာကိုပြန်ကြည့်တဲ့အခါမှာတဘိုးမုတ်ချင်းဟာအောင်ပွဲခံခြင်းနေ့ဖြစ်တယ်ကျွန်တော်တို့တဘိုးကိုတွေ့ဘူးတယ်နော်တွေ့ဘူးလားတဘိုးနဲ့လှုပ်ထားတာလေအဲ့တဘိုးကိုဘာနဲ့လှုပ်လဲဥဂျိုနော်ဂျိုနဲ့လှုပ်တာလေဟုတ်တယ်မလားကျွဲဂျိုရှိမယ်ပြီးတဲ့အခါမှာဆိတ်ရှိမယ်သိုးတွေရှိမယ်ပေါ့နော်အဲ့ဒီတရိษံရဲ့ဂျိုနော်အဲ့ဒီဂျိုတွေနဲ့လှုပ်တာနော်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ယူဘီလာတဘိုးsorry တဘိုးတန်ဟာတဲ့အောင်ပွဲခံခြင်းကိုပေါ်ပြတယ်ဒီအောင်ပွဲကလည်းပဲဘလူအောင်ပွဲလဲဆိုတော့ဖယားသခင်ရဲ့အောင်မြင်ခြင်းပွဲဖြစ်တယ်ကျွန်တော်တို့ကျမ်းစာထဲမှာပြန်ကြည့်ဆာလံကျမ်းမှာပြန်ဖတ်တဲ့အခါမှာဗာတွေ့ရတယ်ထာဝရဘုရားသည်ငါ့ကြောက်ငါ့ခွန်အားဗလငါ့အစွမ်းတတ္တိငါ့ရဲတိုက်ငါ့ဥဂျိုထာဝရဘုရားသည်ငါ့ဥဂျိုပထမကျွန်တော်နားမလည်ဘူးငယ်ငယ်တော့ဘယ်နဲ့ဖယားငါ့ဥဂျိုပါလေစဉ်းစားကစားရွာတော့ပနုံတော့နော်ဆိုဖယားတကယ်ငါတို့ဥဂျိုဆိုတော့ကျွန်တော်နားမလည်ဘူးအဲ့တော့နောက်မှကျွန်တော်ပြန်စဉ်းစားတာနော်တဖြည်းဖြည်းကျွန်တော်တို့အသက်တာရင့်ကျက်လာတဲ့အခါမှာဒီနေရာမှာဘာပြောချင်လဲဆိုတော့နော်ဥဂျိုဆိုတာဘုရားသခင်ရဲ့အောင်မြင်ခြင်းဖြစ်တယ်နော်ဥဂျိုတစ်ခုကိုရဖို့တရိစ္ဆာန်တစ်ကောင်ပြီးတယ်ဟုတ်တယ်နော်ဥဂျိုတစ်ချောင်းကိုရဖို့တရိစ္ဆာန်သေလားမသေဘူးလားသေပေးရတယ်နော်သေပေးရတယ်ကဲသိုးရဲ့ဥဂျိုလိုချင်ဒီသိုးကဘာလို့อ่ะသေပေးရတယ်နော်သေမသူ့ဥဂျိုရမှာပေါ့ဟုတ်တယ်မလား
ဒီနေ့ကျွန်တော်တို့ရဲ့ပတ္တကသိုးတငယ်ကဘယ်လိုလဲယေရှုခရစ်တော်ဖြစ်တယ်ခရစ်တော်အသေးခံခြင်းအပြင်ပါဖြစ်လေကျွန်တော်တို့ဟာအပြစ်ကနေလွတ်မြောက်ခြင်းကိုရတယ်ဒီနေ့အပြည့်ယုံကြည်သူတွေရဲ့အောင်ပွဲဖြစ်တယ်လို့သုံးရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တဲ့သခင်ယေရှုခရစ်တော်ဘုရားရဲ့အောင်ပွဲလေးဖြစ်တယ်ဟုတ်ပြီနော်ဒါကြောင့်ကျွန်တော်တို့နော်အောင်ပွဲခံခြင်းလို့ပြောတဲ့အခါမှာခရစ်တော်ရဲ့အောင်မြင်ခြင်းဘုရားသခင်ရဲ့အောင်ပွဲနော်ကျွန်တော်တို့အဲ့လိုနားလည်ရတယ်နော်ကျွန်တော်တို့ယေရီခေါမြို့ကိုပြန်ကြည့်အောင်ဣသရေလလူမျိုးတွေခါနာန်ပြည်ကိုဝင်ဖို့နော်ယေရီခေါမြို့ဆိုတာကခါနာန်ပြည်တောင်ဘက်ရဲ့အဝင်ဝဖြစ်တယ်အဲ့ဒီကနေဝင်ပြီးတော့မှခါနာန်ပြည်တွေကိုသူတို့ရောက်မှာဖြစ်တယ်နော်အဲ့တော့ယေရီခေါကိုသူတို့ဝင်တဲ့အခါမှာကျွန်တော်တို့ဗာတွေ့ရတယ်ဆိုတော့ယေရီခေါတတိုင်းကြီးကဗာပြလာတယ်အကုန်လုံးပိတ်လာတယ်ဟုတ်တယ်နော်အကုန်လုံးပိတ်ထားတယ်ဒီတတိုင်းကြီးကဘလောက်ခိုင်မာလဲဆိုတာတော့ကျွန်တော်တို့အ내ဖွင့်ကြမ်းလေးမှာပြန်ကြည့်ဘလုံးမှနော်ထိုးဖောက်ဝင်လို့မလွယ်တဲ့တတိုင်းကြီးပဲယေရီခေါတတိုင်းကအဲ့ဒီတတိုင်းကြီးကသူတို့ကာယံထားတယ်နော်ကာယံထားတယ်တကားတွေအကုန်ပိတ်အဲ့တော့ဒီနေရာကနေပဲသူတို့ဝင်ရမှာဒီတတိုင်းကြီးကိုပဲသူတို့ဖြတ်အဲ့ဒီကနေဖြတ်ပြီးမှခါနာန်ပြည်ကိုသူတို့ဝင်ရမှာဖြစ်တယ်နော်အဲ့ဒီခါမှာဘုရားသခင်ရဲ့အသံတော်ရောက်လာနော်ယောရှုကိုပြောတယ်ကဲဣရလူမျိုးတွေနော်ဒီယေရီခေါမြို့ကြီးကိုနော်ကြော်ဖြတ်ဖို့ရအတွက်သူတို့ခွန်အားနဲ့တော့မတတ်နိုင်ဘူးလေဒီမြို့ကြီးကိုသူတို့ဝင်ဖို့ဆိုတာဒါတော့ကျွန်တော်တို့ဘာလုပ်ရလဲဆိုတော့ဘုရားသခင်ကသေချာလမ်းကြုံတယ်နော်ယေရီခေါကိုမင်းတို့ပတ်နော်ယေရီခေါမင်းတို့ပတ်ခုနှစ်ရက်အထိပတ်ပထမရက်တစ်ပတ်ပတ်ဒုတိယရက်လည်းတစ်ပတ်ပတ်နောက်ဆုံးခုနှစ်ရက်ကြာရင်ဘယ်နှပတ်ပတ်ခဲ့လဲခုနှစ်ပတ်ပတ်ပြီးရပြောဟိတ်တယ်တဘိုးကိုမှုတ်ကြပိဿတွေဘာလို့လဲကျွေးကြော်ချချီးမွမ်းကြခုနှစ်ရက်မြောက်သောနေ့မှာကျွန်တော်တို့အားလုံးသိတယ်ရပြောဟိတ်တယ်နော်ဣသရေလလူမျိုးတွေခုနှစ်ပတ်ပတ်တယ်မြို့ခုနှစ်ပတ်ပတ်ပြီးတဲ့အခါမှာရပြောဟိတ်တယ်တဘိုးမှုတ်တယ်ပိဿတွေအားလုံးကျွေးကြော်တဲ့အခါမှာနော်ယေရီခေါမြို့ကြီးပြိုကျသွားတယ်ထိုအောင်ပွဲသည်ဘလူအောင်ပွဲလေထာဝရဘုရားရဲ့အောင်ပွဲဖြစ်တယ်နော်အောင်ပွဲဖြစ်တယ်ဒါကြောင့်ယူဘိလတဘူမှုတ်ခြင်းရဲ့အဓိပ္ပာယ်အောင်ပွဲခံခြင်းဖြစ်တယ်ထိုအောင်ပွဲရပါလေခရစ်တော်နဲ့အတူကျွန်တော်တို့အောင်ပွဲခံခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရပါတယ်လို့ကဲနောက်တစ်ချက်နှစ်ချက်ပဲကျွန်တော်တို့နော်နောက်တစ်ချက်ကဘာလဲဆိုတော့ယူဘိလတဘူကိုမှုတ်ခြင်းဟာတဲ့ဘုရားသခင်အုပ်ဆိုးခြင်းကိုဝန်ခံခြင်းဖြစ်တယ်တဲ့နော်ဘုရားသခင်အုပ်ဆိုးခြင်းကိုဝန်ခံခြင်းဖြစ်တယ်တော့ကျွန်တော်တို့ကျမ်းစာထဲမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဘယင်တကာတို့ဤဘယင်သခင်တကာတို့ဤသခင်လို့ပြောတယ်နော်ကျွန်တော်တို့ယုံကြည်ကိုးကွယ်နေတဲ့ဘုရားသခင်ကဘယင်တကာတို့ရဲ့ဘယင်ဖြစ်တယ်သခင်တကာတို့ရဲ့သခင်ဖြစ်တယ်ဣသရေလလူမျိုးတွေကဘယ်လိုခံယူလဲယာဝေဒီထာဝရဘုရားဟာငါတို့လူမျိုးတွေကိုမကတလောကလုံးကိုအုပ်စိုးမဲ့ဘယင်ဖြစ်တယ်ဆိုတာကိုသူတို့ဝန်ခံတယ်နော်သူတို့ရဲ့အသက်တာမှာသူတို့ဝန်ခံတယ်ဘာဖြစ်လို့လဲဆိုရင်ပထမအချိန်သခင်ယေရှုခရစ်တော်ဘုရားကြွလာတဲ့အခါမှာဓမ္မသစ်မှာပြန်ကြည့်မယ်နော်ပထမအချိန်ခရစ်တော်ဘုရားကြွလာတဲ့အခါမှာဘာအတွက်လဲအသေးခံဖို့လူတွေရဲ့အပြစ်အတွက်အပြစ်ကြွေးကိုပေးဆပ်ဖို့အသေးခံသောသိုးတငယ်ဖြစ်နေကြွလာတယ်ဒါပေမဲ့ဒုတိယအချိန်သူကြွလာတဲ့အခါကျတော့ရှင်သစ်ယူဒရဲ့အမျိုးရှင်သစ်ကဲ့သို့တရားစီရင်ဖို့သူကကြွလာမှာဖြစ်တယ်နော်အဲ့ဒါကိုဣသရေလလူမျိုးတွေကဝန်ခံခြင်းဖြစ်တယ်နော်ဝန်ခံခြင်းဖြစ်တယ်ထာဝရဘုရားသည်နော်သခင်ခရစ်တော်သည်ဒုတိယအချိန်ကြွလာတဲ့အခါမှာတိုင်းနိုင်ငံလူမျိုးကဘာကြီးတစ်ခုလုံးကိုပါဖြစ်လေအုပ်ဆိုးမဲ့အုပ်ဆိုးရှင်ဖြစ်တယ်ဒီရာပဲအချိန်မှာပြည့်စုံလဲအနှစ်တစ်ထောင်ကာလမှာပြည့်စုံပါလိမ့်မယ်လို့နော်ကဲနောက်ဆုံးတစ်ချက်ပဲကျွန်တော်နော်နောက်ဆုံးတစ်ချက်ပဲတဘုံမုတ်ခြင်းရဲ့အတိတ်ပဲနောက်ဆုံးတစ်ချက်ကတော့အသက်စာဆောင်ဖွင့်တော်နေနော်ဒါကဣသရေလလူမျိုးတွေနော်သူတို့ယုံကြည်ခံယူထားတဲ့တဘိုးမုတ်ခြင်းရဲ့နောက်ဆုံးအတိတ်ပဲဖွင့်ဆိုချက်ဖြစ်တဲ့အသက်စာဆောင်ကိုဖွင့်တဲ့နေ့နော်အသက်စာဆောင်ကိုဖွင့်တဲ့နေ့အဲ့တော့ရစ်ပြောဟိတ်တွေခုနကကျွန်တော်ပြောပြီးပြီယေရုရှလင်တောင်ဘက်နော်ဗိမာန်တော်မှာတဘိုးကိုမုတ်တဲ့အခါမှာသူတို့ဘယ်လိုယုံကြည်လဲဆိုတော့ဘုရားသခင်ရဲ့အသက်စာဆောင်ဖွင့်တဲ့နေ့ပဲကောင်းပြီမှာဒါကြောင့်ကိုရှိတဲ့နေရာကအားလုံးလာကြနော်လာကြဒီအသက်စာဆောင်ဖွင့်တဲ့နေ့မှာဘာဖြစ်မလဲလာမယ့်နေ့မှာဒီလူဟာသေမလားရှင်မလားဒီလူဟာကောင်းစားမလားဆင်းရဲမလားဒါကိုကြိုပြီးတော့မှဘုရားသခင်ကစီရင်ထားတဲ့နေ့ပဲဒါတော့အဲ့ဒီနေ့မှာမဖြစ်မနေသူတို့လာရတယ်ဘာဖြစ်လဲလာမယ့်နေ့မှာဘာတို့ဘာဖြစ်မလဲကြိုပြီးတော့သိချင်တယ်သူတို့
ဒါကြောင့်ဒီတဘိုးတန်ကြားတဲ့အခါမှာသူတို့လာကြတယ်နော်လာကြတယ်လာပြီးတဲ့အခါမှာဘာဖြစ်လဲဟာဖျားစီရအသံကိုသူတို့နားထိုင်တယ်နော်ငါလာမယ့်နေ့မှာကောင်းကြီးခံစားရမလားနော်မခံစားရဘူးလားငါလာမယ့်နေ့မှာအသက်ရှင်မလားမရှင်တော့ဘူးလားငါအသက်တာဘယ်လိုဖြစ်မလဲနော်ဘယ်လိုဖြစ်မလဲနော်အဲ့တော့အသင်းတော်မှာလည်းပဲနော်အသက်စာဆောင်ဖွင့်တဲ့နေ့တွေရှိပါတယ်နော်ခုပြုတဲ့နေ့အားလုံးကအသက်စာဆောင်ဖွင့်တဲ့နေ့ပဲနှုတ်ကပတ်တော်ကိုကျွန်တော်တို့ကြားရမယ်ဟုတ်တယ်နော်ငါဘယ်လိုအခြေအနေမှာရှိနေလဲဝိညာဉ်ရေးရမှာငါဆင်းရဲနေသလားဒါမှမဟုတ်ငါချမ်းသာနေသလားဖယားရှိမှငါဆင်းရဲနေသလားငါချမ်းသာနေသလားနော်လာတဲ့လူတွေကြားမှာပေါ့လာတဲ့လူတွေကသိမှာပေါ့နော်နှုတ်ကပတ်တော်ကအလင်းပဲနော်အဲ့တော့ကျွန်တော်တို့လာတယ်နော်ဘာအတွက်လဲအဲ့ဒီနေ့ဟာသူတို့အတွက်နော်အသက်စာဆုံးဖွင့်တဲ့နေ့ပဲအနာဂတ်မှာဘာဖြစ်မလဲဆိုတာကိုဒီမှာဖော်ပြတယ်ကဲဗျာဒိတ်20 17ကိုကြည့်အောင်နော်ဒါရိုက်တာအခန်းကြီး20အငယ်17မှာအသက်စာဆုံးနဲ့ပတ်သက်ပြီးတော့မှသခင်ရှုခရစ်တော်ဘုရားကြိုပြီးတော့ကျွန်တော်တို့ကိုဖော်ပြထားတယ်ဗျာဒိတ်ကျမ်းအခန်းကြီး20အငယ်17မှာတဖန်တုံဖြူသောပလင်ကြီးကို၎င်းပလင်ပေါ်မှာထိုင်တော်မူသောသူကောင်းငါမြည်ကောင်းကင်နှင့်မြေကြီးသည်မျက်နာတော်ရှေ့မှပြေးလွ၍သူတို့နေစရာအရမရှိသေလွန်သောသူတို့အကြီးငယ်တို့သည်ပလင်တော်ရှေ့မှရပ်နေကြသည်ကိုငါမြည်စာဆောင်များကိုဖွင့်ထား၏အသက်စာဆောင်ဒီဟုသောအခြားတစ်ပါးသောစာဆောင်ကိုလည်းဖွင့်လေ၏သေလွန်သောသူတို့သည်မိမိတို့အကျင့်အတိုင်းစာဆောင်တို့၌ရေးထားချက်များနှင့်အညီတရားစီရင်ခြင်းကိုခံရကြ၏ဒါကတော့ပလင်ဖြူတရားစီရင်ခြင်းဖြစ်တယ်သေလွန်သောသူအကြီးငယ်အားလုံးဟာခရစ်တော်ရဲ့တရားပလင်ရှေ့မှာရောက်မယ်အသက်စာဆောင်မှာရှိတဲ့အတိုင်းနော်ရှိတဲ့အတိုင်းမိမိတို့အကျင့်အတိုင်းစာဆောင်တို့၌ရေးထားချက်များနှင့်အညီတရားစီရင်ခြင်းကိုခံရမယ်ဒါကြောင့်အသက်စာဆောင်ဖွင့်တဲ့နေ့ဟာနော်စီရင်ခြင်းဖရာသခင်ရဲ့စီရင်ခြင်းဆိုတာကိုဒီမှာကျွန်တော်တို့နားလည်ရတယ်ဒါတော့ဥဒေလလူမျိုးတွေကနော်တဘိုးမုတ်ပံကြားရင်သူတို့ပြေးလာကြတယ်ဘာဖြစ်မလဲလာမယ့်နေ့မှာငါတို့သိမလားရှင်မလားဘုရားသခင်ကငါတို့ကိုထားဦးမလားမထားဘူးလားငါတို့ချမ်းသာမလားဆင်းရဲမလားကောင်းကြီးရမလားမရဘူးလားဒါကိုသူတို့သိချင်တာနော်ဒါတော့ဒီတဘိုးမုတ်ပံကြားတဲ့အခါမှာသူတို့လာတယ်နော်အဲ့တော့အားလုံးကျွန်တော်ဖော်ပြသွားတယ်နော်တဘိုးမုတ်ပံနဲ့ပတ်သက်ပြီးတော့မှအချက်9ချက်ကျွန်တော်ပြောသွားပါတယ်ဒါကတော့ဣသရေလလူမျိုးတွေအားလုံးတဘိုးမုတ်တန်နဲ့ပတ်သက်ပြီးတော့မှသူတို့ခံယူထားတဲ့အဓိပ္ပာယ်တွေဖြစ်ပါတယ်လို့ပထမတစ်ချက်ကတဘိုးမုတ်တန်ဒီသတိပေးခြင်းဖြစ်တယ်နံပါတ်2ကနောင်တရသောနေ့နံပါတ်3ကရွေးနှုတ်ကယ်တင်ခြင်းနံပါတ်4ကကယ်တင်ရှင်ကိုမျှော်လင့်ခြင်းနေ့ဖြစ်တယ်နံပါတ်5ကအောင်ပွဲခံသောနေ့ဖြစ်တယ်နံပါတ်6ကဖရာသခင်အုပ်ဆိုးခြင်းကိုဝန်ခံသောနေ့ဖြစ်တယ်နံပါတ်9ကတော့အသက်စာဆောင်ဖွင့်သောနေ့ဖြစ်ပါတယ်ယောလအနာဂတိကျမ်းအခန်းကြီး2အငယ်1မှာပြောလဲဆိုလို့ရှိရင်ဖြင့်ကျွန်တော်ဒါလေးနဲ့ဏိဂုံချုပ်ပါမယ်လို့နော်ယောလအနာဂတိကျမ်းအခန်းကြီး2အငယ်1မှာဇီးအုံတောင်ပေါ်မှာတဘိုးကိုမှုတ်ကြလောတန့်ရှင်းသောငါတောင်ပေါ်မှာသတိပေးသောအသံကိုပြုကြလောတိုင်းသူပြည်သားအပေါင်းတို့သည်တုန်လှုပ်ကြစေအကြောင်းမူကားထာဝရဘုရား၏နေ့ရက်သည်လာ၍နေပြီဒီနေ့ပောက်ကုန်းအသင်းတော်ရဲ့ပြုပြီးလာတဘိုးမုတ်တန်နဲ့အတူနော်တဘိုးမုတ်တန်အတိတ်ပင်များတို့ကိုကျွန်တော်တို့ကြားခဲ့ပါပြီနော်ဇီးအောင်တောင်ပေါ်မှာရစ်ပြောဟိတ်တွေမှုတ်တဲ့တဘိုးမုတ်တန်ကိုကြားတဲ့အခါမှာထိုတန့်ရှင်းသောတောင်ပေါ်ကသတိပေးသောအပံဖြစ်တယ်ပြည်သူပြည်သားတွေတုန်လှုပ်ကြအကြောင်းကထာဝရဘုရား၏နေ့ရက်သည်လာ၍နေပြီဒီနေ့တဘိုးမုတ်တန်ကိုကြားသောယုံကြည်သူတိုင်းကျွန်တော်တို့ညီကူမောင်နှမတွေအားလုံးထာဝရဘုရားရဲ့နေ့ရက်ဟာနီးသည့်ထက်သာ၍နီးပြီဆိုတာကိုကျွန်တော်တို့ပြန်လည်ပြီးတော့မှအသက်တာမှာဆင်ခြင်နှလုံးသွင်းပြီးတော့မှကိုယ့်ရဲ့အသက်တာကိုပြင်ဆင်ဖို့ရန်အတွက်ဖြစ်ပါတယ်။နောက်ဆုံးအနေနဲ့ကျေးဇူးတင်စကားနည်းနည်းပြောချင်တယ်။ဒီနေ့ကျွန်တော်တို့အသင်းတော်ရဲ့သမိုင်းကိုသိက္ခာတော်ရဆရာတော်နော်ကျွန်တော်တို့စောမနာရှိကျွန်တော်တို့အကိုကြီးပြောသွားတယ်။တကယ်တော့ဒီထက်များများပြောဖို့ကောင်းတယ်နော်။အဲ့ဒီဟာလဲတရားဟောခြင်းအကြီးကြီးပဲနော်။တရားဟောခြင်းအကြီးကြီးတစ်ပုဒ်ဖြစ်တယ်နော်။အဲ့တော့ founder က9ဦးကစနော်ကျွန်တော်တို့အားလုံးကြားတယ်။9ဦးကနေစတာနော်။ကျွန်တော်တို့အသင်းတော်လဲအဲ့တိုင်းပဲနော်။အဲ့အ ਨੇ စုလေးကစတာပဲ။ဒါပေမဲ့
အစအဦးနိုင်ငယ်တော်လေကျမ်းစာကပြောတယ်နော်နောက်ဆုံးတဲ့သင်ဒီအလိုကြီးပွားမယ်ကြီးအခုဆိုလို့ရှိရင်နော်နေ့ဒီလောက်100နီးပါးအတွင်းမှာအသင်းတော်ဟာကိုးအိမ်ကနေစတယ်အခုဆိုဘယ်လောက်ရှိလဲအသင်းသားဘယ်လောက်ရှိလဲပြောစမ်း100နေရာနီးပါးတော့ဖြစ်နော်နေရာနီးပါးတော့ဖြစ်ပြီဒါဖျားရဲ့တကူတော်အပြင်တိုးပွားတာပြီးတဲ့အခါမှာဒီအသင်းတော်ကရှင်သန်တဲ့အသင်းတော်ဖြစ်တယ်ဒါကိုလည်းတွေ့ရတယ်ဘာဖြစ်လို့ရှင်သန်လဲရှင်တဲ့လူကခုနကျွန်တော်ပြောပြီးပြီရှင်တဲ့လူကမလှုပ်ရှားဘူးလားလှုပ်ရှားမှုရှိတယ် action နော်လှုပ်ရှားမှုရှိတယ်လှုပ်ရှားတဲ့အတွက်အသင်းတော်တွေမွေးဖွားတယ်နော်အဲ့တော့ပောက်ကုန်းအသင်းတော်ကနေပြီးတော့နောက်ထပ်အသင်းတော်တွေမွေးဖွားလာတယ်နော်မွေးဖွားလာတယ်ဒါအသက်ရှင်တဲ့အသင်းတော်ပဲအသက်ရှင်ရဲ့လက္ခဏာပဲနော်ဆိုတာကိုကျွန်တော်တို့တွေ့ရတယ်မကဘူးရှေးဘူဘီတွေကတောင်းကြည့်တယ်ဘာဖြစ်လို့တောင်းကြည့်လဲသိလားသူတို့တစ်ဆက်တည်းမှာအုံမြင်ခဲ့တာမဟုတ်ဘူးနော်သားစီမြေးဆက်ကောင်းတဲ့အမွေအနှစ်ကိုသူတို့ထားပေးခဲ့တယ်ကျွန်တော်ကကြားလိုက်တယ်နော်အသင်းတော်အတွက်သူတို့ဗာလဲမြေတွေနော်အခုတည်းကနော်သူတို့မရှိတော့ဘူးဒါပေမဲ့ဒီမြေကြီးကဘာဖြစ်လဲဒီနေ့အထိမရှိဘူးလားရှိနေတယ်ပောက်ကုန်းအသင်းတော်ဒီဘိုးဘေးတွေထားခဲ့တဲ့အမွေအနှစ်ကိုခံစားရတယ်ဒါကလည်းကျွန်တော်တို့အတူယူစရာဖြစ်တယ်ကျွန်တော်တို့လည်းတစ်နေ့ထွက်ခွာသွားမှာပဲဒီဟာတွေထားအားလုံးထားခဲ့ရမှာလောကမှာနော်ဘယ်လိုပုံစံနဲ့ထားခဲ့မလဲပေါ့နော်အဲ့ဒါအရေးကြီးတာပါဘိုးဘေးတွေကတော့သူတို့ရဲ့သမိုင်းမှာအကောင်းဆုံးနော်အမွေအနှစ်ကိုအသင်းတော်ကိုထားပေးခဲ့တယ်သားစီမြေးစေအတွက်ထားပေးခဲ့တယ်နော်ထားပေးခဲ့တယ်ကျွန်တော်လည်းအဲ့ဒါခဏခဏစဉ်းစားတယ်အခုသင်းအောင်ဆရာကျွန်တော်လုပ်တာအနှစ်30ပြည့်တော့မယ်ငါတည်သွားရင်ငါဘာထားခဲ့ပြီမလဲစဉ်းစားနော်ငါတည်သွားရင်ငါဘာထားခဲ့ပြီဒါကျွန်တော် personal ပြောတာကျွန်တော်တယောက်တည်းစဉ်းစားတာငါသင်းအောင်ဆရာတယောက်လုပ်ခဲ့တယ်အခုအနှစ်30ပြည့်တော့မယ်ဖခင်ရဲ့အမှုတော်ထဲမှာဖခင်သုံးလို့ငါသေးငါဘာထားခဲ့မယ်နော်ကျွန်တော်အရောက်စီတိုင်းစဉ်းစားဖို့ကောင်းတယ်နော်ဒီနေ့လာတော့ကျွန်တော်ရဲ့စဉ်းစားမှုပြောင်းပြီးတော့ထပ်လောင်းပြီးရေလောင်းပေးလိုက်တယ်လို့ပဲနော်အဲ့တော့ဒီမှာရှိနေတဲ့နော်ကျွန်တော်တို့ပောက်ကုန်းတင်းသူတင်းသားများလည်းပဲအားပေးချင်ပါတယ်ဘိုးဘီတွေတောင်းကြည်ပါပြီတောင်းကြည်ခဲ့ပါနော်ကောင်းသောမျိုးစေ့တွေချပေးခဲ့တယ်ယုံကြည်ခြင်းအမွေအနှစ်မျိုးစေ့တွေဒါကဝိညာဉ်ပိုင်းဆိုင်ရာပေါ့နော်ဝိညာဉ်ပိုင်းဆိုင်ရာပြီးတဲ့အခါမှာရုပ်ပိုင်းဆိုင်ရာဆိုလို့ရှိရင်လည်းပဲအသင်းတော်ရဲ့ထာဝရနော်အတွက်နော်တန်ဖိုးရှိမဲ့အကျိုးရှိမဲ့နော်ရုပ်ဝတ္ထုပစ္စည်းတွေကိုလည်းသူတို့ထားပေးခဲ့တယ်ခြံထားပေးခဲ့တယ်ဒါကဒီနေ့သားစီမြေးစေဖြစ်တဲ့သားသမီးတွေအတူယူရမယ့်အရာဖြစ်တယ်ကိုယ့်ရဲ့အသက်တာမှာလည်းပဲဒီနေ့ငါဒီလောကကနေထွက်ခွာသွားရင်ငါအသင်းတော်အတွက်ငါဘာထားပေးခဲ့မလဲဘုရားသခင်ရဲ့သာသနာအတွက်ငါဘာထားပေးခဲ့မလဲဆိုတာကိုကျွန်တော်တို့ပြန်လည်ပြီးတော့မှဆင်ခြင်ပြီးတော့မှခွန်အားယူဖို့ရန်အတွက်ဖြစ်ပါတယ်နှုတ်ကပတ်တော်ကိုကြားနာရသူအားလုံးပေါ်ဘုရားသခင်ကောင်းချီးပေးပါစေ